ေကံဤမရဏတဏ္ဍခံမှာထင်ထင်နဲ့ကံကမ္မနမိတ်ဂတိနမိတ်တို့ဟာလမ်းစဖြစ်တယ်နော်လမ်းစဖြစ်တဲ့အချိန်ကကြတော့ယောဂီသူတော်ကဒီဘဝင်မနောအကြည့်ကိုစိုက်လိုက်လို့ကံကမ္မနမိတ်ဂတိနမိတ်တမျိုးမျိုးထင်ပြီဆိုရင်တော့ထိုနမိတ်ကိုအခြေခံပြီးတော့ကံကိုတဆင့်တက်ပြီးတော့ရှာဖွေရမှာဖြစ်တယ်တနည်းအားဖြင့်အဝိဇ္ဇာဒနာဥပါဒသင်္ခါရကံဒီကိုရှာဖွေရမှာဖြစ်တယ်ဘယ်လိုရှားဖွေမလဲဒီအပိုင်းကြီးကတော့နည်းနည်းလေးပုံစံလေးတစ်ခုတော့ထုတ်ပြောမှသဘောပေါက်လိမ့်မယ်နည်းတူတယ်နော်ယောဂီတူပေါ့နော်သူကဒီပရမအတိတ်ကိုလှမ်းပြီးတော့မရဏတဏ္ဍခါကိုစိုက်လိုက်တဲ့အချိန်ခါကျတော့သူ့ရဲ့ဘဝကလူ့ဘဝမဟုတ်ဘဲတသဘဝဖြစ်နေကောင်းမှုကုသိုလ်ကံကဗာနမိထင်နေတယ်လို့လှမ်းကြည့်လိုက်တဲ့အချိန်ခါကျတော့ယဟန်တော်တပါးကိုရှေခိုးဟုတ်ပြုနေတဲ့နမိတ်ကံနမိတ်ထင်နေတယ်ယဟန်တော်တပါးကိုရှေခိုးဟုတ်ပြုပြီးတော့သူကဘာစုတောင်းတယ်လို့မေးတော့သာသနာဒယကဖြစ်ရင်သူကစုတောင်းခဲ့သာသနာဒယကလို့အတိမှန်နေတဲ့သဘောကဘာလဲအဝိဇ္ဇာအဲဒီတော့သာသနာဒယကဖြစ်စုတောင်းခဲ့တဲ့အချိန်ခါကျတော့ဒီအဝိဇ္ဇာကတော့ခြံရံထပြီးဒီသာသနာဒယကဘဝကိုတွေ့တတ်တတ်နေတဲ့သဘောလေးကတဏှာသိက္ခာသိက္ခာပြီးဆွဲနေတဲ့သဘောလေးကဥပါဒံဒီအဝိဇ္ဇာဒနာဥပါဒံထံရံပြီးတော့ရဟန္တာတစ်ပါးကိုသူကရှင်းခိုးဖို့ပြုတယ်အဲ့လိုရှင်းခိုးပြုတဲ့အချိန်ကမှာယောဂီကဒီကဖန်ဆိုင်လိုက်တဲ့အချိန်ကမှာတော့ရဟန္တာတစ်ပါးကိုရှင်းခိုးဝတ်ပြုနေတဲ့အာယုံကံနမိတ်သာထင်နေတယ်ထင်နေတဲ့အချိန်ကကျတော့ဒီအဝိဇ္ဇာဒနာဥပါဒံသင်္ခါရကံကိုဘယ်ပုံဘယ်ပန်းဗဏိလအဖြစ်တဆင့်တက်ပြီးရှားဖွေရမလဲလို့မင်းရင်တော့အဲ့ဒီရှင်းခိုးနေတဲ့ပုံကိုပြောင်းပြီးတော့ဓလိဖန်ဆိုင်ဆိုင်လိုက်တဲ့အချိန်ခါမှာကလအပုံလေးတွေအလုံးဖြစ်သွားမယ်။သူယုတ်ကလအပုံလေးတွေကိုတက်ခွဲ၆ဌာန42ခုတက်တာတက်ခွဲ။အထူးသဖြင့်ဟရိယဝုဒ္ဓကိုမိအောင်ဖမ်း။ယုတ်တွေကိုခြုံငုံတက်ခွဲပြီးတဲ့အချိန်ခါမှာဟရိယဝုဒ္ဓကိုဥစားပြီးရွေးချယ်လိုက်ရင်ဟရိယဝုဒ္ဓကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့အရှင်ဘဝင်မနောအကြည်တက်ကိုသွားဖမ်းလို့မိ။မိတဲ့အချိန်ခါမှာသူဘဝင်မနောအကြည်တက်ကိုရှေ့တွန်းနောက်ဆုတ်ပြီးကြည့်။ဘာဖြစ်လို့လဲ။ဝိတိစိတ်တည်းဟာဒီဝိမနောအကြည့်ရဲ့နှစ်ခုကြားမှာတာလျင်ဖြစ်နေတာဖြစ်တော့ဝိမနောအကြည့်ကိုရှေ့တော့ကြည့်လိုက်နောက်ဖက်ဒေကဏိပဲဆုပ်ကြည့်လိုက်မဒေကဏိရှေ့ပဲလှမ်းကြည့်လိုက်အဲ့ဒီလိုကြည့်လိုက်တဲ့အခါသုံးဖို့ဒါကတော့နမိတ်ရှားဖွေတဲ့အပိုင်းပေါ့ခုဒီအဝိဇ္ဇာဒနာဥပါဒေရှားဖွေတဲ့အပိုင်းမှာလည်းခုနကရှေ့ခုဟုတ်ပြုနေတဲ့အချိန်ခါမှာရှိတဲ့ဝိမနောအကြည့်ကိုရှေ့တော့ကြည့်လိုက်နောက်ဆုပ်ကြည့်လိုက်ရှင်မခုတ်ပြင်အချိန်ရှေ့ခုနေတဲ့အချိန်ရှေ့ခုပြီးတဲ့အချိန်အဲ့ဒီအချိန်ကလေးတွေကိုရှေ့တော့နောက်ဆုပ်ပြီးတော့ကြည့်လိုက်ရင်ဘာစုတောင်းနေတယ်ဟောလာတယ်အဲ့ဒီမှာသူကတော့သာသနာဒယကဖြစ်ရသူကစုတောင်းခဲ့အဲ့တော့သာသနာဒယကလို့အတိမှားနေတဲ့သဘောကအဝိဇ္ဇာသာသနာဒယကဘဝကိုဒွေတန်တတ်မဲ့တဲ့သဘောကတဏှာသာသနာဒယကဘဝကိုစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့ယဟန်တော်တစ်ပါးကိုရှင်းခိုးတယ်ရှင်းခိုးပူဇော်ရဲ့ကတော့တဲ့ကုသိုလ်ကံလေးပါနော်စိတ်စီတည်း34လုံးရှိတယ်။ပြန်ပြီးဆန်းစစ်ကြည့်လိုက်တော့နော်။အဝိဇ္ဇာတဏှဥပါဒမှာဆက်စတဲ့20လောဘဒိဋ္ဌိအုပ်စုဖြစ်တယ်။ရှ िख ုဝုပြုနေတဲ့ရှ िख ုကတော့နေတဲ့ကုသိုလ်စိတ်စေရဏအုပ်စုကိုဆန်းကြည့်လိုက်34လုံး။သရပညာအုပ်စုလို့ဒီဌာနမှာတော့အမည်ပေးထားပါတယ်နော်။ဉာဏ်သမန်းလို့ခေါ်ဆိုအပ်တဲ့နှစ်ဘက်ရစတဲ့က73လုံးသောဘနာတရဏစတဲ့19လုံးကံကရဲ့အကျိုးကိုတက်သည့်နားလည်နေတဲ့ပညာရှင်တွေစတဲ့တိတ်တလုံးကမ္မတက္ကရသမာဓိတိပဲ။ပေါင်းလိုက်တော့စတဲ့တိတ်က33အတိစိတ်တလုံးနဲ့ဆိုတော့34လုံးရှိတယ်။သူ34လုံးသောစိတ်စတဲ့တိတ်တွေကအဝိဇ္ဇာရဏဥပါဒံအုပ်စုတွေကတော့ကအနိစ္စတရားဖြစ်ခြင်းကြောင့်ဥပါတိပင်တတန်းစီးပြီးနေသူပြိုင်တဲ့ထပ်ပျက်စီးပြီးသွားကြတယ်။ပြတ်သွားပြီမဲ့လို့နောက်တစ်ချိန်ခါမှာအခါအခွင့်သိရင်အကျိုးကိုဖြစ်စေနိုင်တဲ့စွန့်အင်ကမ္မတ္တိလေးကိုယုံနာအစဉ်မှမြုပ်နှံပြီးမှသာသူကချုပ်ပြတ်သွားတယ်။အဲ့ဒီကမ္မတ္တိစွန့်အင်လေးကတော့ကံလို့ခေါ်ပါတယ်။ဒီကံကိုရှာဖွေတဲ့အပိုင်းမှာတော့ခုနကသင်္ခါရနဲ့ပုကပ်ပြီးရှာဖွေရပါတယ်။သင်္ခါရ134လုံးမရဏတဏဇောတိုင်အောင်ဒီကံလေးကတစ်ခါပြန်ပြီးပေါ်နေတတ်တယ်။ပေါ်နေတဲ့အချိန်ကကျတော့မရဏတဏဇောအခါမှာပေါ်နေတဲ့ဒီအာယုံပေါ့ခုနကရှေခိုးနေတဲ့အာယုံရှေခိုးဟုတ်ပြုနေတဲ့ပုံမှာပြောင်းပြီးတော့ဓာလိဘဆိုင်လို့ယုံနာခွဲတဲ့အချိန်ခါမှာသောသင်္ခါရကံဒီက
မနောဒရဝဇံဇောခဏချင်းအနေနဲ့ရေပုံရအဖြစ်ဖြစ်တတ်ပါတယ်ဒါကြောင့်ကြတာလည်းရှိတယ်မကြတော့လည်းရှိတယ်ပရမဖြစ်တဲ့ကာမအာယုံကိုယူခဲ့မယ်ဆိုရင်တော့ဒါကြောင့်ကြပါတယ်ပြညာတင်ကိုအာယုံယူရင်တော့ဒါကြောင့်မကြတတ်တဲ့သဘောရှိတယ်အဲ့တော့ဒီမနောဒရဝိသိဇောစိတ်တွေကကျင်းဖန်များစွာဝင်နေချပြီးတော့ဖြစ်တတ်ပါတယ်ဖြစ်တတ်တော့ဒီသင်္ခါရတို့ရဲ့ကျင်းဖန်များစွာဖြစ်ပြီးတဲ့အချိန်ခါမှာယုံနာတန်တန်အစဉ်မှာမြုပ်နှံပြီးထားခဲ့တဲ့စွန့်အင်လေးကိုဒီသင်္ခါရတွေနဲ့ပုတွဲပြီးတော့ထပ်ခါထပ်ခါရှားဖွေကြည့်ရတယ်။ရှားဖွေလိုက်တဲ့အချိန်ကမှဒီကမ္မတ္တတိစွန့်အင်လေးကိုတွေ့ပြီးဆိုတော့မှယောဂီသူတော်ကောင်းကမလုပ်ရမလဲ။ဒီဘက်ကတစ်ဖက်ပြန်လှမ်းကြည့်လိုက်။ပရိသန္ဓေကလရေကြီးမှရှိတဲ့ရုပ်အမျိုးဇာတ်30နဲ့ပရမတ်နဲ့။ဘာဖြစ်လို့လဲ။ဟိုဘက်ကပရမတ်ကိုတွေ့မှဒီဘက်ကပရမတ်နဲ့ဆက်ဆက်လို့ရမယ်။ကြောင်းကျိုးဆက်တယ်ဆိုတာကတော့ပရမတ်ပရမတ်ရှင်းတာကြောင်းကျိုးဆက်တယ်။ပြညာနဲ့ပရမတ်ကြောင်းကျိုးဆက်လို့မရပါဘူး။ဒါကြောင့်ဟိုဘက်ကသင်္ခါရကံလို့ခေါ်ဆိုအပ်တဲ့ကမ္မတ္တိစွန့်အင်းလေးကိုတွေ့တဲ့အချိန်ခါမှာဒီဘက်ကပရိသန္ဓေကာလရေကြီးမှရှိတဲ့ရုပ်တွေနဲ့ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဆက်ဆက်ကြည့်။ကိုကဟိုဘက်ဆွဲပြီးတကားနှစ်ယောက်ကိုဆွဲစီပိတ်တယ်လို့ဆွဲစီတဲ့ပုံစံမျိုးတော့မဟုတ်ဘူး။ဒီဘက်ကကမ္မတ္တိကိုကြည့်လိုက်ဒီဘက်ကပရိသန္ဓေကာလရေကြီးမှရှိတဲ့30သောအမျိုးသားရုပ်အမျိုးသား30ကိုကြည့်လိုက်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ထပ်ခါထပ်ခါကြည့်ရတယ်ကြည့်လိုက်လို့ရှိရင်ဒီကံကြောင့်ဖြစ်မယ်ဆိုရင်ဒီရုပ်တွေဟာတဖွာဖွာဖြစ်နေတာကိုယောဂီသူတော်ကောင်းကမြင်နိုင်တယ်သို့တော့ဒီညမှာနားလဲလွယ်အောင်တော့ယောဂီတော်တော်ခမ်းများများကိုသင်ပေးတဲ့စနစ်ကလေးတစ်ခုကတော့ယောဂီသည်ဒီဘက်မှာသိတ္တဇယုတ်တွေကိုစနစ်တကျသင်္ကြန်ထပ်ပြီးဖြစ်တယ်သိတ္တဇယုတ်ကိုစနစ်တကျရှုတတ်ပြီးဖြစ်နေတဲ့ဒီယောဂီအဖို့ဘဝမနောအခြေကိုသိစိတ်ပြီးတော့လက်ညှိုးလေးတစ်ချောင်းတော့ကိုယ်လိုက်ဆန်းလိုက်လှုပ်ချင်းလှုပ်ကြည့်လိုက်ရင်ကိုယ်ကျင်တဲ့စိတ်ဆန့်ကျင်တဲ့စိတ်တွေကြောင့်သတိစရုပ်တွေတဘောဘဖြစ်နေသလိုစိတ်ကအကြောင်းတရားသတိစရုပ်တွေကအကျိုးတရားစိတ်ကြောင့်သတိစရုပ်တွေတဘောဘဖြစ်တာကိုမြင်ရသလိုပဲဒီမှာဒီကံလေးကြောင့်ဒီကံမစရုပ်တွေလည်းတဘောဘဖြစ်မှဖြစ်ကိုကြည်ဖာမြတ်စွာထက်ခါထက်ခါဆန့်စစ်ကြည့်ရတယ်။အဲဒီလိုကြည့်လိုက်တဲ့အချိန်ခါမှာဒီကံကြောင့်ဖြစ်ခဲ့ရင်တော့တဘောဘဆက်ဆက်မှုရှိတာကိုတွေ့မယ်စိတ်နဲ့စိတ္တရုပ်တွေဟာကြောင်းကျိုးဆက်သဘောအရာဆက်ဆက်မှုရှိသလိုကံနဲ့ဒီကပိဋကံဒီကမ္မဇရုပ်တွေဟာလည်းကြောင်းကျိုးဆက်သဘောအရာဆက်ဆက်မှုရှိမရှိကိုတော့သေသေချာချာဆန်းစီခြင်းဒီခါမှာယောဂီကတွေ့နေပါတယ်နော်အကယ်ကြောင်းကျိုးဆက်ဆက်မှုမရှိရင်တော့နောက်ကံတခုထပ်ပြီးတော့ရှားခွေရပါတယ်နော်ဒီလိုဆိုရင်မရဏဒါနအချိန်ခါမှာထင်းတဲ့ကံကအကျိုးမပေးလို့နောက်ထပ်ကံတခုရှားခွေရရလားဆိုတော့ဒီလိုမဟုတ်ပါဘူးဒီခါတည်းကတချို့ယောဂီတွေမှာဒီကဏ္ဍကာလမှာကံဒီကအလူရဲ့လာပြီးထင်နေတတ်တယ်။ကံဒီကအလူရဲ့ထင်တဲ့အချိန်ခါမှာနှမျိုးသုံးမျိုးပြိုင်သူလွယ်လွယ်မရှိမနှောင့်လာပြီးထင်နေတတ်တယ်။အဲ့ဒီလိုထင်တဲ့အချိန်ခါမှာဒီကယောဂီပုဂ္ဂိုလ်ကမိမိရဲ့အတိတ်မရဏသဏ္ဍာန်အခါကိုလှမ်းဆက်လိုက်တဲ့အချိန်ခါမှာတခါတည်းမရဏသဏ္ဍာန်ဇောရဲ့နောက်ဆုံးမရဏသဏ္ဍာန်ဇောယူထားတဲ့အာယုံဘုံပဲမရဏသဏ္ဍာန်ဇောမတိုင်းမီကအာယုံတွေကိုလှမ်းဆက်မိတာလေရှိခြင်းရှိတတ်တယ်။အဲ့ဒါကြောင့်နည်းနည်းလေးသိကြအောင်တော့ဒီအပိုင်းမှာကျင်းဖန်များစွာထပ်ခါထပ်ခါဆန်းစစ်ဖို့တော့လိုတယ်။ဘာဖြစ်လို့လဲ။အကျိုးပေးမဲ့ကံဒီဒီအလူအရဲ့အကျိုးပေးတတ်တဲ့သဘောရှိနော်။အဲ့တော့ဒီနေရာမှာဒီယောဂီတော်ကောင်းကဒီပရမတ်အတိတ်နန္ဒဘဝမှာသူကတခြားကံဒီအထောက်ထားတာမရှိဘူးလားလို့တိတိကျကျပြန်ပြီးဆန်းစစ်ခိုင်းလိုက်တဲ့အချိန်ခါကျတော့အာနာပါနကိုသူကအံထုတ်ခဲ့တယ်။ဒါပေမဲ့အာနာပါနနဲ့တမာတိထူထောင်တော်လဲဇန်အထိတော့မဆိုင်ခဲ့ဘူး။ဇန်အထိမဆိုင်ပေနဲ့ဒီအာနာပါနတမာတိကိုအခြေခံပြီးတော့ယုတ်ကလတေကိုသူကရှုလို့ရတယ်၊ယုတ်ကလတက်ခွဲလို့ရတယ်။နန္တရားတွေကိုလည်းပရမတ်သူစိုက်ပြီးတိုင်အောင်နန္ကလကလေးတွေတက်ခွဲပြီးတော့သူကသိသိနိုင်တဲ့အဆင့်အထိတော့ရောက်ခဲ့တယ်နော်။ဒါကသူ့ရဲ့ပရမတ်အတိတ်မှာထူထောင်ထားတဲ့မျိုးစေ့တွေပဲ။ဝိဇ္ဇာမျိုးစေ့ကောင်းတယ်ပဲ။တရဏဒါပြင်းနဲ့ဒီဝိဇ္ဇာမျိုးစေ့ကောင်းတဲ့ခဏကယဟန်တော်တစ်ပါးကိုရှေကုတ်ဟူပြခြင်းဆိုတဲ့တရဏမျိုးစေ့ကောင်းဒီနှစ်ခုမှသူကဝိဇ္ဇာမျိုးစေ့ကအကျိုးမပေးဘူးတရဏမျိုးစေ့ကပဲလာပြီးတော့အကျိုးပေးနေတယ်အဲ့ဒီပုံစံအတိုင်းယောဂီတော်ကောင်းကလည်းမိမိရဲ့မရဏတဏ္ဍအချင်းခံမှထင်လာတဲ့ဒီနမိတ်ကိုအခြေခံပြီးတော့အဝိဇ္ဇာတဏ္ဍဥပါဒံသင်္ခါရကံဒီကိုပြန်ပြီးရှာဖွေရမှာဖြစ်ပါတယ်အဲ့လိုရှာဖွေလိုက်လို့ဒီကံနဲ့ဒီကံမဇ္ဇယုတ်တည်းရဲ့ကြောင်းကျိုးဆက်နွယ်နေမှုကိုကိုယ်ရင်မြင့်ဖို့ထွင်းဖို့သိပြီရှုလို့ရပြီဆိုရင်တော့အဲ့ဒီအချိန်ခါကျတော့မှ
ဝိဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤအဝိဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားသတိဖြင့်ဒီလိုသိသိရမှာဖြစ်တယ်။ဝိဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤအဝိဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားတဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤတဏှာကအကြောင်းတရားရူပခန္ဓာကအကျိုးတရားဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဥပါဒံကအကြောင်းတရားရူပခန္ဓာကအကျိုးတရားသင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်သင်္ခါရကအကြောင်းတရားရူပခန္ဓာကအကျိုးတရားကံဖြစ်ခြင်းကြောင့်ယုတ်ဖြစ်ကံကအကြောင်းတရားရူပခန္ဓာကအကျိုးတရားသတိဖြင့်ဒီလိုအကြောင်းအကျိုးဆက်နွယ်ပြီးတော့သိသိရပါတယ်နော်ဒါကကမ္မဇ္ဇယုတ်တဲ့ဆက်သွယ်ပုံပဲစိတ္တဇ္ဇယုတ်ကြတော့ဒါကသူကပစ္စုပန်အကြောင်းဖြစ်သွားပြီစိတ်ဖြစ်ခြင်းကြောင့်စိတ္တဇ္ဇယုတ်ဖြစ်စိတ်ကအကြောင်းတရားစိတ္တဇ္ဇယုတ်ကအကျိုးတရားဥဒ္ဓဖြစ်ခြင်းကြောင့်ဥဒ္ဓဇ္ဇယုတ်ဒီဖြစ်ပုံကယုတ်ကသိသိတတ်ထပြီးဖြစ်တဲ့အတွက်ဒီဘက်မှာနော်ဥဒ္ဓဖြစ်ခြင်းကြောင့်ဥဒ္ဓဇ္ဇယုတ်ဖြစ်ဥဒ္ဓကအကြောင်းတရားဥဒ္ဓဇ္ဇယုတ်ကအကျိုးတရားအာဟာရဖြစ်ခြင်းကြောင့်အာဟာရဇယုတ်ဖြစ်အာဟာရကအကြောင်းတရားအာဟာရဇယုတ်ကအကျိုးတရားလို့ဒီလိုသိသိရတယ်။အဲ့ဒီသိသိတဲ့အပိုင်းမှာအတိတ်ကဝိသရဏဥပါဒနိခါရကံဉ္စကိုလှမ်းပြီးဖြောက်ခွေတဲ့အပိုင်းဆိုတော့နမရူပပရိစ္ဆေတဲ့ဉာဏ်ပိုင်းနဲ့ဆိုင်ပါတယ်။သောဝိသရဏဥပါဒနိခါရကံဉ္စကိုအခြေခံ၍သို့မဟုတ်သောဝိသရဏဥပါဒနိခါရကံဉ္စကြောင့်ပရိဒန္ဒီမှာတည်ရှိတဲ့ကလယေခြေခိုက်မှာတည်ရှိတဲ့ယုတ်ဒီနန္ဒီထိဆက်ဖြစ်ပုံဘဝတရားမှာဝိပယုတ်နန္ဒီထိစ္ဆာဖြစ်ပုံတွေကိုကြောင်းကျွန်းဆက်နွယ်ကြည့်လိုက်လို့ကြောင်းကျွန်းဆက်လို့ရတဲ့သဘောအကြောင်းတရားအကျိုးတရားလို့သိသိနိုင်တဲ့သဘောကတော့ပြည့်စရာပရိကညံပိုင်းနဲ့ဆိုင်တယ်။အဲဒါဒီနမရူပပရိစေတဲ့ညံတဲ့ပြည့်စရာပရိကညံနှစ်ပါးဒီတစ်ခုနဲ့တစ်ခုအပြန်အလှန်ကျေစုပြုနေတဲ့ညံတွေဖြစ်ပါတယ်။နမရူပပရိစေတဲ့ညံကိုမရခဲ့ရင်ပြည့်စရာပရိကညံရဖို့မလွယ်ဘူး။တနည်းအားဖြင့်အတိတ်ကဝိဇ္ဇရဏဥပါဒံဥစ္စာကြောကိုဒီယောဂီသူတော်ကောင်းခုနကပြောခဲ့တဲ့ဥပမာထုတ်ပြတဲ့ယောဂီသူတော်ကောင်းကြည့်လိုက်ဝိဇ္ဇရဏဥပါဒံဥစ္စာမှာလောဘတ္တိဥစ္စာမနောရထဝဇန်စစ်စစ်တွေခြေနှလုံးရှိတယ်ဇောက30နဲ့ဇောမှာလောဘတ္တိဥစ္စာအလုံး20ရှိတယ်သင်္ခါရကံဥစ္စာကြတော့မနောရထဝဇန်မှာစစ်စစ်တွေခြေနှလုံးဇောမှာ34လုံးရှိတယ်အဲ့ဒီစစ်စစ်တွေတွေကနံခန္ဓာ4ပါးမိယဝုထုယုတ်တွေကရူပခန္ဓာပေါင်းလိုက်တော့ခန္ဓာ5ပါးအတိတ်ခန္ဓာ၅ပါးဒီထက်ကအစိတ်အပိုင်းတစ်ခုဖြစ်တယ်အတိတ်ယုံနာပဲအဲ့ဒီအတိတ်ယုံနာလို့ခေါ်ဆိုရတဲ့ဒီအတိတ်ခန္ဓာ၅ပါးကိုလက်မသိသိတတ်တဲ့ယောဂီကဒီအတိတ်ခန္ဓာ၅ပါးနဲ့ပြစ္ဆုတ်ပံခန္ဓာ၅ပါးတို့ကြောင်းကျွတ်ဆက်နွယ်မှုသဘောလို့ခေါ်တဲ့ပြစ္ဆေပရိကဉာဏ်ကိုတစ်ဆင့်တက်ပြီးသိသိဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဒါကြောင့်အတိတ်ခန္ဓာဒီပြစ္ဆေပရိကဉာဏ်ရရှိရသည့်အတိတ်ခန္ဓာ၅ပါးကိုရှုဖို့မလိုဘူးလားလိုအပ်နေတယ်နော်ဒေသကိုယ်ဟင်မြတ်ဖို့ထွန်းဖို့သိကျင်နေဆိုရင်တော့ရှိရတော့မယ်။သူများအပြောနဲ့လွမ်းကျင်နေဆိုရင်တော့မရှိပဲနေဖို့ပဲရှိတယ်။အာတက္ကကံကြောင့်ဖြစ်တယ်မှတ်ထား။ယုံကြည်လား။အာယုံပါတယ်။ဒါသူများအပြောနဲ့မှတ်လိုက်တယ်။သူများအပြောနဲ့ယုံလိုက်တယ်။ဟုတ်တယ်မလား။ကိုယ်ဟင်မြတ်ဖို့ထွန်းဖို့သိတဲ့အစင်တော့မဟုတ်ဘူး။ဒါပြည့်နဲ့ဒီယောဂီကနည်းနည်းလေးထူးခြားပါတယ်နော်။ထူးခြားတယ်ဆိုတာကတော့သူကဒီဘဝမှာတော့လက်ရှိသူကမွတ်စလင်ပဲ။မုဇလင်ဘဝကနေပြီးတော့သူကဗုဒ္ဓဘာသာကိုကြောက်လှတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ကြဒီပိုင်းလေးရောက်အောင်တော့သူကတော်တော်လေးတွန်းယူပါတယ်နော်ဒုတိယတိကိုသူအစက်ခိုင်းလိုက်တဲ့အချိန်ခါကျတော့သူကကလအမျိုးသမီးလေးဖြစ်နေပြန်တယ်နော်ဘဝတွေကနည်းနည်းတန်းကိုလေးတွေကပါလာတယ်နော်ဒီကလအမျိုးသမီးဘဝမှာသူကဘာလုပ်တယ်လဲဆိုတော့ရုပ်ဘောတော်တဆုမှသူကပန်းလှူတယ်ပန်းလှူတဲ့ကုသိုလ်စေရနာအုပ်စုတွေကိုသူကပြုစုပြုထောင်ခဲ့ပြန်တယ်ယုတ်လူပြုစုပြုထောင်တဲ့အချိန်ခါမှာသူကဘာစိတ်တွေရှိလဲဘာစုတောင်းလဲလို့အစိတ်ခင်းလိုက်တော့ဘာစုမှမတောင်းပါဘူး။ဒါပေမဲ့နတ်သားဘဝကိုတော့စိတ်ကညှုတ်ကန်းချင်ကြီးတယ်လို့ဒီလိုစိတ်ထဲမှာတွေ့ရတယ်။စုတောင်းတာကလိုရင်းတော့မဟုတ်ဘူး။စိတ်ထဲမှာညှုတ်ကန်းချင်ကြီးတဲ့သဘောကလိုရင်းဖြစ်တယ်။နတ်သားလို့အတိမားနေတဲ့သဘောကဘဝိဇာ။သူနတ်သားဘဝကိုတွေ့တတ်တတ်တဲ့သဘောကတဏ္ဏ။စိတ်ကပြီးဆွဲနေတဲ့သဘောကဥပါဒံ။ဒီအဝိဇ္ဇာတဏ္ဏဥပါဒံသုံးခုခြံရံပြီးတော့ယုတ်ဘောတော်တဆူမှာပန်းလှူခြင်းဆိုတဲ့ကုသိုလ်စေရနာအုပ်စုကုသိုလ်သင်္ခါရတရားတွေကိုပြုစုပြုထောင်တယ်။စိတ်စရတိ34လုံးအဝိဇ္ဇရဏဥပါဒံအုပ်စုကအလုံး20ပဲနော်။ဒီကုသိုလ်သင်္ခါရစေရနာတရားတွေကစေရနာအုပ်စုတွေကလည်းအနိစ္စတရားတွေဖြစ်ခြင်းကြောင့်ဖြစ်ပြီးတဲ့နဲ့ထိုယုတ်နာအစင်မှာပဲပြတ်သွားတယ်။ဒါပြင်းနဲ့ထိုယုတ်နာအစင်မှာနောက်တစ်ချိန်မိမိမျှော်လင့်တောင့်တနေတဲ့နတ်သားဘဝကိုနတ္တဘဝတိဟုသောခန္ဓာငါးပါးကိုဖြစ်စေနိုင်တဲ့စွန့်အင်ကမ္မတ္တတိလေးကိုယုံနာအစဉ်မှာမြှုပ်နှံပြီးမှသာလျှင်သူကချုပ်ပြတ်သွားတယ်။အဲ့ဒီစွန့်အင်ကမ္မတ္တတိလေးကကံပေါင်းလိုက်တော့
ဝိဇ္ဇာတဏှာဥပါဒသင်္ခါရကအကြောင်းငါးကိုသုံးသွားတယ်သုံးသွားတဲ့အတွက်သူဘုရမအတိတ်မှာသူမျောလင့်တောင့်တနေတဲ့အနာတဘဝကိုရရှိခဲ့ပါတယ်ဒါပေမဲ့တတ္တယအတိတ်ကိုဖမ်းပြီးအစက်ခင်းလိုက်တယ်တတ္တယအတိတ်ကျတော့သူကအခိုးကြီးတယောက်ဖြစ်နေတယ်ဒီဖိုးကြီးကဘာလုပ်နေသလဲလို့မေးရင်တော့ဒီဘက်မှာလည်းအဖိုးကြီးတွေရှိနေတယ်ဟမ်အဖိုးကြီးတွေဘာများလုပ်ကြလဲပြောတော့ဟမ်သူအဖိုးကြီးကဘာလုပ်လဲဆိုတော့တော်တယ်မှာလေဟမ်အဲ့ဒီတော့တဲ့မှာသူကအာနာပါနအထုတ်နေတယ်ဒါပြင်းနဲ့ဇံမရပြောင်းအဲ့ဒီဘက်မှာရုပ်နာနေကိုလည်းသူကရှုတာမတွေ့ရဘူးဒါပြင်းနဲ့ဒီကဏိကာလမှာတော့သူ့ကိုလာပြီးတော့တော့တဲ့မှာပြုစုလုံကျွေးနေတဲ့အမျိုးသမီးလေးတူရှိတယ်အချမ်းအမျိုးပြုစုလုံကျွေးနေကြအမျိုးသမီးလေးလည်းရှိတယ်အချမ်းအမျိုးသမီးတွေလည်းဝိုင်းပြီးတော့ပြင်မှာထိုင်နေကြတယ်သူဒီကဏိကာလရောက်ပြီသူကလာပြီးပြည်စုလုံးကျွေးနေတဲ့ဒီအမျိုးသမီးလေးတွေကငိုယုံနေတယ်။အဲဒီလိုငိုယုံနေတဲ့အဲ့အတွက်ဒီအမျိုးသမီးလေးတွေအပေါ်မှာစိတ်အာယုံကအနည်းငယ်သွားပြီးတော့ကြာရောက်နေတယ်။ဒီအာယုံကပေါင္ကုဒ္ဒရာလေးတစ်ခုဖြစ်သွားတယ်။ဘယ်လိုပေါင္ကုဒ္ဒရာဖြစ်သွားလဲဆိုတော့ဒီကဏိကာလမှာစိတ်ဆိုတာကအာသိပ်ပြော့နေပြီ။အတင်းတို့ဖြင့်မရဏဒါနအချိန်ခါကအာပြော့နေပြီ။စိတ်ဓာတ်တွေကအာပြော့နေတဲ့အချိန်ခါကျတော့ပေါ်လာတဲ့အာယုံကိုဖန်ဆုပ်တတ်တဲ့သဘောရှိနေတယ်ဘယ်နဲ့တည်းမှမျောနေတဲ့ပုဂ္ဂိုလ်တယောက်ကနောက်ဆုံးသိခြေကုန်လက်ပန်းကြလာပြီဆိုလို့ရှိရင်တော့ခွေးတွေကောင်ပုတ်ပဲဖြစ်ခြင်းဖြစ်ပါစေဘာကိုပဲမဆိုတွေ့တာကိုတော့ဖမ်းပြီးတော့ဆုတ်ကင်ရတော့အဲ့ဒီပုံစံအတိုင်းပဲမရဏဒါနအချိန်ခါကာလမှာတေဂာနီကာလဆက်ဆက်မှာသိတတ်တဲ့ကသိပြော့လာပြီဖြစ်လက်တော့သိပြော့နေတဲ့အတွက်ဆင်းလာတဲ့အာယုံကိုလှမ်းပြီးဖမ်းဆုပ်တတ်တဲ့သဘောရှိဒီချိန်ကမှသူတေဂဏိကာလမှာအနိနာမှာထိုင်ပြီးငိုရိုနေတဲ့အမျိုးသမီးတွေရဲ့ဘဝဘက်တော့စိတ်ကလေးကအဲ့မှာညှုတ်ကိုင်းသွားတယ်။အဲ့ဒီစိတ်ညှုတ်ကိုင်းသွားတဲ့အတွေ့ဒုတိယအတိတ်ရောက်တော့အဲ့ဒီကံကအကျိုးပေးလိုက်တာသူကမျိုးသမီးဘဝကူးသွားတာပဲနော်။ဒါပြင်းနဲ့အဲ့ဒီဘယ်ကံကအကျိုးပေးတယ်လို့လမ်းပြီးစိုက်လိုက်တဲ့အချိန်ကမှအဲ့ဒီတော့တဲ့မှာအာနာပါနအထုံနေတဲ့ကံလေးကပဲအကျိုးပေးပါတယ်ဒါကြောင့်ဒီကာမဝဆရတမာတိတွေပေါ့ရူပဝဆရတမာတိရူပဝဆရဇန်ဒီကတော့ရူပဘုံကိုအကျိုးပေးမယ်အရူပဇန်ဒီကအရူပဘုံကိုအကျိုးပေးမယ်မှန်တယ်အဲ့ဒီဇန်မဆိုင်ခင်ပေါ့ပရိကမ္မတမာတိဥပဆရတမာတိခေါ်တဲ့ဒီတမာတိတွေရှိတယ်အဲ့ဒီတမာတိတွေလည်းမဟာကုသိုလ်ဇောစိတ်တခြင်းတွေဖြစ်ပါတယ်သူတို့ဟာလည်းအကြောင်းအခါအခွင့်သိနေရင်ဘဝတစ်ခုကိုဖြစ်စေနိုင်တဲ့စွမ်းအားရှိကြပါတယ်ဒါကြောင့်အာနာပါနအထောက်တော်လေသူကဇံမရတဲ့အဆင့်မှာတည်ရှိနေတဲ့အတွက်ဇံမရတဲ့သူရဲ့အာနာပါနဘာဝနာကုသိုလ်ဇောစိတ်ကြီးကသူ့လိုလားတောင့်တနေတဲ့အမျိုးသမီးဘဝကိုတော့ပို့ပေးနိုင်တဲ့စွမ်းအားလေးရှိနေတယ်။ဒါကြောင့်စိတ်ကလေးတွေကြီးသားဒီစိတ်တွေတကယ်ဘဝတစ်ခုကိုဖန်ဆင်းပေးနေတယ်တကယ်ဖန်ဆင်းခြင်းမဖြစ်ဘူးလားဖြစ်နေတယ်။တော့တနည်းအားဖြင့်တော့ကံကတော့ဖန်ဆင်းခြင်းပဲအဓိကဒါဖြင့်လေဒီကံကိုပြုစုပြုထောင်ပေးလိုက်တာကကံအရာတည်တော့အောင်ဘုရုကဖန်ဆီးပေးလိုက်လေစိတ်ကဖန်တီးပေးတာဒီစိတ်ကလေးပြောင်းလဲသွားတာနဲ့ဘဝတစ်ခုပြောင်းလဲသွားတယ်နော်နောက်တစ်ခုကြည့်တို့ရဲ့အနာဂတ်ကိုသူကလှမ်းပြီးဦးဇင်ကအသက်ခိုင်းကြည့်ပါတယ်အတိတ်ကိုတော့သူ့မှာဝိဇ္ဇာမျိုးစင်သရဏမျိုးစင်လေးတွေ့ခဲ့ပြီးဖြစ်ရင်တော့အတိတ်ကိုနှစ်ခုသုံးခုလောက်ရှုပြီးဦးဇင်ကသူ့ကိုအနာဂတ်ဘက်ကိုတားဆူပြီးတော့လှုပ်ပေးပါတယ်နော်ဒီတော့ဒီအတိတ်မှာအကြောင်းတရားနဲ့အကျိုးတရားသိပြီးပြီဆိုရင်တော့မိမိကိုရှုထိုင်တာကဒီယောဂီအဖို့ဆိုလို့ချင်းတော့အတိတ်အကြောင်းက၃ဘဝလောက်ပဲသူကရှုနေပါတယ်အတိတ်သန္တရာခရီးဆိုတာကအလွန်ရှည်လျားသည့်အတွက်ယောဂီတရကောင်တဦးအဖို့မိမိရဲ့အတိတ်ဘဝတွေကိုကိုးစင်အောင်ရှုဖို့ဆိုတာကတော့လွယ်ပါမလားမလွယ်ဘူးအဲ့တော့အတိတ်မှာဘဝနှစ်ခုသုံးခုစသည်ဖြင့်အကြောင်းတရားအကျိုးတရားတွေကိုသိသိပြီးတဲ့အချိန်ခါမှာမသိသိလိုက်နိုင်တဲ့ထိုးထိုးအတိတ်ဘဝတွေကိုဟာလဲလှမ်းမြော်ပြီးတော့မှန်းဆပြီးတော့ထုံနည်း၎င်းပဲလို့အဲ့ဒီခါကျတော့မှသိသိရတယ်အတိတ်ကိုလုံးလုံးမရှုဘဲနဲ့သို့မဟုတ်ကြောင်းကျိုးဆက်ပြိဿသမုပ္ပါဒဘောတရားတွေကိုလုံးလုံးမသိဘဲနဲ့တော့ထုံနည်း၎င်းလှမ်းလို့မရဘူးနော်အတိတ်ဘိုင်းကိုအဲ့ဒီလောက်နဲ့ရပ်ပြီးတော့သူ့ရဲ့အနာဂတ်ဘိုင်းကိုလှမ်းပြီးရှုရပြန်တယ်ဘာဖြစ်လို့ဒီအနာဂတ်ကိုရှုနေကြလဲဘာဖြစ်လို့ဒီအတိတ်ကိုရှုနေကြလဲဆိုတာ ਨੇ ပတ်သက်လို့ပြဿနာတွေကတော့တော်တော်လေးတော့ရှုခွေးကြပါတယ်နော်ရသော်ပြည်ဒီပရိစ္ဆာသမုပ္ပါဒ်ကိုဟောတဲ့အပိုင်းမှာဖြစ်စဉ်နဲ့ချုပ်စဉ်နှစ်ခုလုံးကိုဟောတယ်
ဝိဇ္ဇာဖြစ်ခြင်းတင်္ခါရတင်္ခါရဖြစ်ခြင်းဝိညာဏံသတ္တိဖြင့်အဝိဇ္ဇာဖြစ်ခြင်းကြောင့်တင်္ခါရဖြစ်တင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်သတ္တိဖြင့်ဖြစ်စဉ်ကိုလည်းဟောတယ်ဝိဇ္ဇာယတေဝအတ္တတဝိရာဂနိရောဓတင်္ခါရနိရောဓောသတ္တိဖြင့်အဝိဇ္ဇာရဲ့အကျွတ်မဲ့ချုပ်ခြင်းကြောင့်တင်္ခါရအကျွတ်မဲ့ချုပ်ငင်းပုံသတ္တိဖြင့်ချုပ်စဉ်ကိုလည်းဟောပြီယောဂိတရကောင်ကထို့ဖြစ်စဉ်ချုပ်စဉ်နှစ်ခုလုံးကိုမြင်အောင်ရှုရမယ်အပိုင်းရှိဘာကြောင့်လဲတတိပဌံပါဠိတော်လေးကိုပြန်ကြည့်ပါဟိုဒီနေ့ကရွတ်ခတ်ပြီးပြီသမုဒိယဓမ္မလူပါတိဝါကာယဓမ္မေဝိဟာရတိဝယဓမ္မလူပါတိဝါကာယဓမ္မေဝိဟာရတိသမုဒိယဝယဓမ္မလူပါတိဝါကာယဓမ္မေဝိဟာရတိကာယဓမ္မေကာယ၌ဝါရူပကာယနာမကာယ၌သမုဒိယဓမ္မလူပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအပ္ပမအထတရှုလေရှိသည့်ဖြစ်၍မူလီဝိဟာရတိနေလေ၏ကာယဓမ္မေကာယ၌ဝါရူပကာယနာမကာယ၌ဝယဓမ္မလူပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအပ္ပမအထတရှုလေရှိသည့်ဖြစ်၍မူလီဝိဟာရတိနေလေ၏ဒီလိုဘုရားဟောထားတယ်ဝယဓမ္မလူပါတိကဘာပြောရလဲချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောချုပ်ကြောင်းသဘောနဲ့ချုပ်ခြင်းသဘောကိုအပ္ပမအထတရှုတယ်ဆိုတော့ဘယ်လိုရှုထားလဲလို့မြင်တော့ဝိဇ္ဇာနိရောဓရူပနိရောဓောတဏှာနိရောဓရူပနိရောဓောကမ္မနိရောဓရူပနိရောဓောအာဟာရနိရောဓရူပနိရောဓောဝိပရိနာမလက္ခဏံဆိုပြီးတော့ဒီလိုပရိသတ်မိတာမဲ့ပရိသတ်ကြီးမှာ၅ချက်ဟောထားပါတယ်နော်ဝယညာ၅ပါးပဲအဝိဇ္ဇာချုပ်ခြင်းကြောင့်ရောချုပ်ဤတဏှာချုပ်ခြင်းကြောင့်ရောချုပ်ဤဥပါဒံချုပ်ခြင်းကြောင့်ရောချုပ်ဤသင်္ခါရချုပ်ခြင်းကြောင့်ရောချုပ်ဤကံချုပ်ခြင်းကြောင့်ရောချုပ်ဤကမ္မဇရုပ်တို့ဤချုပ်ခြင်းသဘောဆိုပြီးဒီလိုမျိုးရှုဖို့ဟောထားတယ်ချုပ်ပြီကဲဘယ်လိုချုပ်တယ်လို့မြင်တော့အတ္တေတဝိရာဂနိရောဓအကျွဲ့အကြံမရှိကုန်စင်အောင်ချုပ်တယ်ချုပ်နည်းနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်နည်းအနုဘာဒနိရောဓသဘောပဲဥပါဒနိရောဓမဟုတ်ဘူးနောတဖံပြန်ဖြစ်မဲ့ချုပ်နည်းကိုတော့ဥပါဒနိရောဓလို့ခေါ်တယ်နောတဖံပြန်မဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းမှုကိုတော့အနုဘာဒနိရောဓလို့ခေါ်တယ်ထို့အနုဘာဒနိရောဓသဘောအဖြစ်ချုပ်တယ်ဆိုတာကအဝိဇ္ဇာဟာနောတဖံလုံးလုံးဘယ်တော့မှပြန်မဖြစ်တဲ့ချုပ်ခြင်းဖြင့်ချုပ်သွားတယ်ဆိုတော့ဘယ်ခါမှချုပ်မလဲနည်းနည်းလေးခေါင်းအေးထားစဉ်းစားကြည့်နော်ဒါပြင်နဲ့ဝိသုဒိမမဟာဒီကဒုတိယဒေသမင်းနဲ့428မှာအတိအကျဖွင့်ထားပါတယ်။အဝိဇ္ဇာနိရောဓရူပနိရောဓောတိအကမကအညာနိနအဝိဇ္ဇာယအနုဘာဒနိရောဓတောအနာဂတတရူပတအနုဘာဒနိရောဓောဟောတိပိစယဘာဝေအဘာဝတောအဝိဇ္ဇာနိရောဓရူပနိရောဓောတိအဝိဇ္ဇာချုပ်ခြင်းကြောင့်ရွတ်ချိုဤဟူသည်ကအကမကညာနိနအမြတ်ဆုံးအရဒ္ဓမဲ့ညာဖြင့်အဝိဇ္ဇာယအဝိဇ္ဇာဤအနုဘာဒနိရောဓတောနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းကြောင့်အနာဂတတရူပတအနာဂတ်ဖြစ်တဲ့ယုတ်တရားဤအနုဘာဒနိရောဓောနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်ငင်းခြင်းသည်ဟောတိဖြစ်ပေါ်၍လာ၏ပစ္စယဘာဝေအကြောင်းတရားဤသင်္ချာမရှိခြင်းကြောင့်အဘာဝတောအကျိုးတရားဤသင်္ချာမဖြစ်တော်ခြင်းကြောင့်ဤဒီလိုအကြောင်းပြထားတယ်နောတခြင်းအရတ္တမေရတဲ့အချိန်ခါမှာသောအရတ္တမေညာကကိရိတာဟူသည်မြတ်ကိုအကျွမ်းကြံမရှိကုန်စင်အောင်ပယ်တတ်မှဖြစ်တယ်။အဲ့ဒီပယ်တတ်ခံရမယ့်ကိရိတာတွေထဲမှာအဝိဇ္ဇာတဏဥပါဒဏ်ဤလည်းပါနေတယ်။အဲ့ဒီအဝိဇ္ဇာတဏဥပါဒဏ်သင်္ခါရကံဆိုတဲ့ဒီအကြောင်းတရားတွေကနောက်တစ်ဖန်မဖြစ်တော့ချုပ်ချင်းဖြင့်ဒီအရတ္တမေညာရတဲ့အချိန်ခါမှာချုပ်မယ်။အရတ္တမေညာရတဲ့အချိန်ခါမှာနောက်တစ်ဖန်မဖြစ်တော့ချုပ်ချင်းဖြင့်ဒီအဝိဇ္ဇာတဏဥပါဒဏ်တို့ချုပ်ငင်းသွားတဲ့အတွက်အနာဂတ်ဖြစ်တဲ့ယုတ်တရားတွေဟာလေနောတဖံမဖြစ်တော့ချုပ်ခြင်းဖြင့်ချုပ်သွားတယ်။နောတဖံဘယ်တော့မှပြန်မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်တယ်ဆိုတော့ဘယ်ခါမှချုပ်မလဲ။ပရိနိဗ္ဗာန်သုတိရောက်မှချုပ်နော်။ဒီတော့ဒကာကြီးတွေနည်းနည်းစဉ်းစားကြည့်တာ။ကုကောကလည်းယဟန္တာမဖြစ်သေးဘူးအရဟတအမတ်ကလည်းမရသေးဘူး။ပရိနိဗ္ဗာန်ကလည်းမဆန်သေးဘူး။အဲ့တော့အရဟတမဲ့လည်းမရသေးဘူးပရိနိဗ္ဗာန်လည်းမဆန်သေးဘူးဆိုရင်သူအရဟတမဲ့ရတဲ့အချိန်ရမယ့်အချိန်ပရိနိဗ္ဗာန်စံမဲ့အချိန်ဒီခုအချိန်ကနေလှမ်းမြော်ပြီးကြည့်လိုက်ရင်အနာဂတ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နော်ဘယ်အနာဂတ်လဲလို့မေးရင်တော့ဒီဘဝမှာယဟန္တာဖြစ်မဲ့ပုဂ္ဂိုလ်များတော့ဒီဘဝအနာဂတ်ပေါ့နော်နောင်ဘဝတစ်ခုခုနောင်အနာဂတ်ဘဝတစ်ခုခုမှာယဟန္တာဖြစ်မဲ့ပုဂ္ဂိုလ်မှန်ခဲ့ရင်တော့နောင်ဘဝတစ်ခုခုပေါ့နောင်အနာဂတ်ဘဝတစ်ခုပဲအဲ့ဒီအနာဂတ်ယဟန္တာဖြစ်တဲ့အချိန်အရဟတမေရတဲ့အချိန်ခါမှာအဝိဇ္ဇာတွေကနောက်တစ်ဖန်မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်သွားတဲ့အတွက်ပြိဋိဘာနာသုတိရောက်တဲ့အချိန်ခါမှာ
Prenibana Sudi and now by my Yogi Nani and Nanda from Mapito, Chojin, Chongin Mongo, me on Slan Shubu, a dread piercing at Uero Biro. Did the Libram Balido, did Ramha? We are the Manduba di Sovido, Dilu Hotare, Telegram Yaga, Digam Yaga, Sentare. Sentare at the Libram Jensen di Nagago, Sugar and Jensen and Popula. Only there. The dividends who the Boyago that you need a longer with the Adina got you from Hopul or Dilubioni Jalo, Jenga Chenava, no? Boga Lores become Hopa without a Dibago Bolo, Shianabe. The dividends and Emma Goga Piazini, the Muria de Banuba diga, a dig. And Naga Sugar di Bavare. Where the Manuba diga and Naga Sugar, the dip. Naga a Johnny Abaga Dora. A joy young and you baga jay and a day naga, Pizoba, a golong bar, the Muya we are. No? A day got young nanny and Pimu Yamu, Pizoba, young nanny and Pimu Yamu, and Naga young nanny and Pimu Yamu, allo, a gong baba and Daga, canani roda baga jay. Good yoni ragara, a jolly abaga jay, Jora. A jolly abjinja, a jodia people, a jolly ancho ginger, a jodia chobo, so that busy ada Uriavia, Dadana, Bangani, Jora. Canada, Uriavia, Dadana, Cana, Afian, Chibia, Shure, a banger, a dinaga, Bisoba, Galaduma, a golum, China. Aido, a jolly adi, Tinsavi, a jolly adi, Tinsavi, to the Abama, Bisoba, Lagunaga, Yuzu, Yotown, need it. A wizard in our Ubadan, Tinkara, Gani, Machula, she need it. Gunaga, Yogi, Gila, and Duga. But a man, Naga, go, Langi, like a Tinkaja, and Duga, Nadave, Hudamula. Meganga, a jubilee let's rago do ya, divo, and I got Bernadana, I think I'm a banami, ten let's rago, you shall come be sent me if you can let it, I think I'm a. You borrow go his and she go whoop you, need it, ganga, a jubilee. You borrow go his and she go whoop you, the good old Sirena, then Kara, Gani go, well, Udi Jenna, Jusu, Jutho, Nidre, you said that second it, Sudo, Madame, who have in it. Think I never go, sing you, but you did not go to a sing you. นี่ซะอย่างเว้ยบัวนะอติกะบัวตะคู่มานี่แกบุเลยส่วนโทบัวก็เปลี่ยนๆพี่แล้วสิญุกไก่เส้นหมู่หาโซวนะตบะอนันตจิตบ่มีสระไม่นี่เนาะตัตตะบันเตยกาจิเว้ยนับเพียงชอบแต่แจ่ๆบုံตั้วโลยะไหนเนี่ยถ้าเป็นเนี่ยดิสะดุมารินามินโลเนี่ยอลุจั่วบัวဖြစ်တယ်ดิสนอโซวนะตบะอนันตบัวก็ทุกข์ติกะญุกไก่นี่แหละดิบัวก็ไม่อยากให้มุล่ะอยากได้เนาะ အဲ့ဒီဘုရားအတိုင်းပဲသူကဒီနတ်ဘုရားကိုဘာဖြစ်လို့ဒီသုံးပါတဲ့ဒီနမင်းကြီးတွေအလုပ်ကျုပ်ဖြစ်တယ်ဒီဇောနတဘနတဘဘုရားကိုညှုတ်ကန်းချင်ရတယ်လို့မင်းလည်းအဲ့ဒီဘုရားမှာသူကကြိမ်ဖာများစွာထက်ခါထက်ခါဖြစ်ခဲ့ဘူးတယ်ကြိမ်ဖာများစွာထက်ခါထက်ခါဒီဘုရားကိုဖြစ်ခဲ့ဘူးတဲ့အဲ့ဒီဘုရားကိုသူကစိတ်ညှုတ်ကန်းချင်နေခြင်းဖြစ်တယ်ကိုတရားနာလေးတဲ့တရားကြီးတွေတင်ကောင်း
ုံစံအတိုင်းပဲဟုတ်တယ်မလားကိုနေခဲ့တဲ့နေရာဟောင်းလေးကိုပဲကိုပြန်ပြီးမတွေ့တာဘူးလားတွေ့တာတဲ့သဘောရှိတယ်ဘယ်မျိုးဘယ်ရွာပဲရောက်ရောက်ဟုတ်တယ်မလားကိုရဲ့မွေးရမြေလေးကိုတော့ပြန်ပြီးချိန်မလင်းနေဘူးလားနင်းနေတာပဲဒီဆန္ဒလေးတွေပဲနော်ကဲအဲ့ဒီမှာနတ်လူအတိမားနေတဲ့သဘောကအဝိဇ္ဇာနတ်ဘဝကိုတွေ့တာတတ်မဲ့တဲ့နတ်သားဘဝကိုတွေ့တာတတ်မဲ့တဲ့သဘောလေးကတဏ္ဏစိတ်ကဆွဲနေတာကဥပါဒံဒီဝိဇ္ဇာရဏဥပါဒံခြံရံပြီးတော့ဒေဒီတော်ကိုအင်းရှိယုတ်ဘွားတော်ကိုနှိမ့်ရင်ရှင်ခိုးဝုတ်ပြတဲ့ကုသိုလ်စေရဏသင်္ခါရကံဒီပြည့်စုံပြုထောင်ခဲ့တယ်နော်ဒီမှာလဲဝိဇ္ဇာရဏဥပါဒံအုပ်စုက20သင်္ခါရကံအုပ်စုက33ပဲရှိတယ်အဲ့ဒီဘဝမှာအဆုံးသတ်ပါဒလားလို့သူ့ကိုလှမ်းမြှောက်ပြီးကြိလိုက်တော့မဆုံးသေးဘူးသူကဒုတိယအနာကဆက်ပြန်တယ်ဒုတိယအနာဂတ်ကြတော့မှသူကယဟန်ဘွားကိုရရှိမှာအဲ့ဒီယဟန်ဘွားကိုသူကနတ်သားဘွားမှာပြုစုပြုထောင်မဲ့နော်ကံတစ်ခုရှိတယ်တော့တယ်မှာယဟန်တရားပွားများအထောက်ပြီးကမ္မထအထောက်နေတဲ့ယဟန်တော်တစ်ပါးကိုသူကတော့ပြီးရှိခိုးဝုပြုတယ်အဲ့ဒီရှိခိုးဝုပြုတဲ့ကံကဒီယဟန်တော်ကဲ့သို့ဟုတ်တယ်မလားမိမိလည်းတန်တာကြီးကိုအဆုံးသတ်နိုင်တဲ့ယဟန်ကောင်ယဟန်မြတ်ဖြစ်ဖို့ရန်အတွက်အဲ့ဒီခါမှာသူကစိတ်ကညှောက်ကန်းချင်းကြီးတယ်။အဲ့ဒီစိတ်ညှောက်ကန်းချင်းပြီးတော့မှသူကရှင်ကိုဝုတ်ပြူတဲ့အတွက်ယဟန်လိုအတိမားနေတဲ့သဘောကအဝိဇ္ဇာယဟန်ဘောအတွက်တတ်တတ်တဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီဝိဇ္ဇာရဏဥပါဒံခြံရံပြီးတော့
တော့ဤကမ္မထံဘာဝနာပွားများအထောက်နေတဲ့ယန္တော်တစ်ပါးကိုရှင်းခိုးဝုစုတဲ့ကံလေးပြုစုပြုထောင်ခဲ့တယ်သင်္ခါရကံပြုစုပြုထောင်လိုက်တယ်သိက္ခာတိ34လုံးပဲနော်အဲ့ဒီသင်္ခါရတရားတွေချုပ်ပြတ်သွားလို့ယုံနာစီမှာမြုပ်နှံထက်ခဲ့တဲ့စွန့်အင်တတ္တိလေးကတော့ကံအဝိဇ္ဇာတဏှာဥပါဒသင်္ခါရကံဒါဒုတိယအနာဂတ်ဘဝမှာသူကပြုစုပြုထောင်တယ်ပထမအနာဂတ်ဘဝမှာပြုစုပြုထောင်လိုက်တယ်ပြုစုပြုထောင်လိုက်တဲ့အတွက်သူမျော်လင့်နေတဲ့ယဟန်ဘုရားကိုဒုတိယအနာဂတ်ကြတော့ရရှိပါတယ်။အဲဒီယဟန်ဘုရားမှာပဲသမထဝိပဿနာဘာဝနာကမ္မထဏီကိုစနစ်တကျကြည်ကြံကြိုးကိုပွားများအထောက်တဲ့အတွက်သူဟာတဏ္ဍာခီးကိုအဆုံးသတ်နိုင်မဲ့သူတော်ကောင်းတူဖြစ်သွားတယ်။စဉ်းစားကြည့်ကနော်။ဒီကကြီးတွေဒီကမကြီးတွေတဏ္ဍာခီးကြီးကိုလုံးလည်းမဆုံးနိုင်ဘူး။နာလုံးလည်းမဆုံးနိုင်ဘူး။သေလုံးလည်းမဆုံးနိုင်ဘူး။ဆိုရင်ရလို့ပူဆိုရလို့ငိုကြွရလို့ကိုဆင်းရလို့စင်းစင်းရလို့ပြင်းစွာဘူပန်ရလို့လည်းမဆုံးနိုင်ဘူးကျင်းနေချက်မရနိုင်ဘူးနော်အဲဒီတော့အိုနာတရေဒုက္ခဘေးကြီးတွေမှာသဘောကနှစ်ဘောအတွင်းမှာအဆုံးတတ်ရတော့မယ်ကျင်းတည်နေပြီဆိုရင်ပေါ့ဒီလိုကျင်းတည်တဲ့လုပ်ငန်းရမျိုးကိုပြုစုပြုထောင်ထားဖို့မကောင်းလားသိကောင်းနေတာကိုလုပ်ကြည့်ကြည့်ပါလူမျိုးကိုလုပ်ကြည့်ကြည့်ပါတော်ပြီလေမလုပ်ကြည့်ပါနဲ့တော့ပြောမလားမပြောပါဘူးဟုတ်တယ်မလားအဖိုးကြီးကိုပြုစုလုပ်ကြည့်ကြည့်အဖာကြီးကိုပြုစုလုပ်ကြည့်ကြည့်တော်တော့ပါပြီဒီလောက်ဆိုင်လဲမပြုစုမလုပ်ကြည့်ပါနဲ့တော့ဘယ်ကင်ကမြတ်ခွင့်တော့တကပြောဘူးလေဟင်မပြောပါဘူးလုပ်ကြည့်တာနေမယ်ဆိုလို့ရှိရင်လုံးကြည့်ကြမယ်ရှင်တဲ့တလုံးကြည့်နေကြမယ်လုပ်ငန်းခွင်ကြီးဖြစ်ပါတယ်နော်ဒါကြောင့်သန္တာခီးကိုထုတ်ဆောင်ကဲတင်ပေးနိုင်တဲ့စွမ်းအားရှိတဲ့ပြည့်စုံလုံးကြွေးနည်းတွေတော့မဟုတ်ဘူးသန္တာခီးမှာထုတ်ဆောင်ကဲတင်ပေးမယ်ပြည့်စုံလုံးကြွေးရမယ်လုပ်ငန်းခွင်ကတော့ခါလဲမမထဝိပဿနာဘာဝနာလုပ်ငန်းခွင်တွေကိုစနစ်တကျကြည့်ကြံကြိုးကိုပွားများအထောက်ဖို့ပဲဖြစ်ပါတယ်သို့တော့အဲ့ဒီအနာဂတ်ဒီကျင့်တဲ့အကံဖြစ်ရမလားလို့ဒီလိုတော့တချို့ကမေးကြဒီအနာဂတ်ကိုရှိနေတာကအဲ့ဒီအနာဂတ်ဘဝအပေါ်မှာခုလိုတွေ့တတ်မှုလေးတွေရှိတယ်။အနာဂတ်နတ်သားဘဝကိုတွေ့တတ်မှု၊ယဟန်ဘဝကိုတွေ့တတ်မှုဆိုတဲ့ဒီတွေ့တတ်မှုလေးတွေရှိတယ်။အဲ့ဒီတွေ့တတ်မှုတဏှာတွေကျင်းပြရုပ်သိမ်းခြုံငိမ့်သွားအောင်အနာဂတ်ခန္ဓာ၅ပါးအပေါ်မှာလဲဝိပဿနာရှုဖို့အနာဂတ်ကိုဆန်းရှုနေခြင်းဖြစ်တယ်။ဒီတော့အနာဂတ်ခန္ဓာ၅ပါးအပေါ်မှာသူကအနာဂတ်နတ်သားဘဝခန္ဓာ၅ပါးအနာဂတ်ယဟန်ဘဝခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးတွေအပေါ်မှာလှန့်တွေ့တတ်နေတဲ့အတွက်ဒီတွေ့တတ်စရာခန္ဓာ၅ပါးတို့ဟာလေအမိစ္ဆတရားတာမှန်တယ်ဒုက္ခတရားတွေမှန်တယ်အနတ္တတရားတွေမှန်တယ်ကြည်ပြည့်နေတဲ့အနိစ္စတရားတာမှန်တယ်ဖြစ်ခြင်းဖြစ်ခြင်းဖြစ်အနိစ္စခံရတဲ့ဒုက္ခတရားတာမှန်တယ်မပြည့်စုံပဲအကျေကဲအခိုင်အမာနှစ်သာရအဖြစ်ပြီးနေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေမှန်တယ်လို့ဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတွင်နေကြီးဝိပဿနာရှုဖို့အတွက်ဒီအနက္ခခန္ဓာ၅ပါးကိုလည်းနှမ်းရှုနေခြင်းဖြစ်တယ်အဲ့ဒီလိုရှုလိုက်တော့ဘာထူးမလဲအနာဂတ်ခန္ဓာ၅ပါးအပေါ်မှာဆွဲ့နေတဲ့ကနာဆွဲ့မာနဆွဲ့ဒိဋ္ဌိဆွဲ့တွေကိုဒီအနိစ္စလုပ္ပတဏ္ဍာဒုက္ခလုပ္ပတဏ္ဍာအနတ္တလုပ္ပတဏ္ဍာတို့ကဖြိုခွဲနိုင်တဲ့ဆွမ်းအားရှိတယ်။အကြွေပြင်းများအနာဂတ်ဘဝအပေါ်မှာတွေ့တတ်တတ်မယ်လေတဲ့ဒီတဏ္ဍာမာနဒိဋ္ဌိဆွဲ့တွေကိုအမြင့်ပြဖြည့်ရှင်းနိုင်တဲ့ဆွမ်းအားရှိကြမယ်ဆိုရင်တော့ဒီဘဝမှာပဲပြိနိဗ္ဗာန်ဆံသွားမှာဖြစ်ပါတယ်။ဒါကြောင့်အနာဂတ်ခန္ဓာ၅ပါးတို့အပေါ်၌တွေ့တတ်တတ်မယ်လေတဲ့တဏ္ဍာအဆွဲ့တွေတဏ္ဍမာနဒိဋ္ဌိအစွဲတွေပြုတ်ရစ်အတွက်အနာဂတ်ခန္ဓာ၅ပါးကိုဝိပဿနာရှုနေခြင်းဖြစ်တယ်။ရှုရအောင်လက်နှံသိနေခြင်းဖြစ်တယ်။အလားတူပဲအတိတ်ခန္ဓာ၅ပါးအပေါ်မှာအတိတ်ကိုပြန်ရှုနေတာကလည်းအတိတ်ခန္ဓာ၅ပါးတို့အပေါ်၌စွဲနေတဲ့တဏ္ဍစွဲမာနစွဲဒိဋ္ဌိစွဲအစွဲတွေပြုတ်ရစ်အတွက်အတိတ်ကိုပြန်ပြီးတော့ဝိပဿနာရှုနေခြင်းဖြစ်တယ်။သစ္ဆုတ်ပံမှာလည်းတခါတဏ္ဍစွဲမာနစွဲဒိဋ္ဌိစွဲတွေမဖြစ်ဘူးလားဖြစ်တယ်။ပစ္စုပန်ခန္ဓာ၅ပါးအပေါ်မှာဆွဲ့နေတဲ့တဏှာဆွဲ့မာနဆွဲ့တိတိဆွဲ့အဆွဲ့တွေပြုတ်ရစ်အတွက်လည်းပစ္စုပန်ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တွင်နေကြီးဝိပဿနာရှုနေခြင်းဖြစ်ဒါကြောင့်ဝိပဿနာဆိုတာကအတိတ်အနာဂတ်ပစ္စုပန်ကာလ၃ပါးအတွင်းမှာတည်ရှိနေတဲ့ခန္ဓာ၅ပါးယုံနာတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ရှုပသုံးသပ်ရတဲ့လုပ်ငန်းခွင်တစ်ခုဖြစ်ပါတယ်အဲ့ဒီလုပ်ငန်းခွဲကိုဘုရားရှင်ကဒီတတိပဌာနအကျင့်စဉ်ထဲမှာထည့်သွင်းပြီးဟောထားတယ်။သို့တော်လည်းအ
အတိတ်နာဂကိုမစုကောင်းဘူးလို့ပြောနေတယ်ဆရာတော်များဘက်ကတော့ဘာကိုကိုးကားကြလဲလို့မေးရင်နော်ဗတ္တိကရတ္တသုတ္တံပဲနော်ဗတ္တိကရတ္တသုတ္တံမှာဘုရားရှင်ကအတိတ်အနန္တကမိယအတိတ်ကိုအစင်မလိုက်ရဘူးနာပတိအရှင်ရှင်အနာဂတအနာဂတ်ကိုလည်းမမျှော်လင့်မတောင့်တရဘူးယဒတိတံပိဟိနန္တအပတိသအနာဂတအတိတ်ခန္ဓာ၅ပါးကချုပ်ဆုံးခဲ့ပြီဖြစ်တယ်ဒါကြောင့်အတိတ်ကိုမလိုက်နဲ့အနာဂတ်ခန္ဓာ၅ပါးကမရောက်ရှိလာသေးဘူးဒါကြောင့်အနာဂတ်ကိုလည်းမမျှော်နဲ့လို့ဒီလိုဟောထားတယ်အဲ့ဒီဟောချက်ချက်ကိုကြည့်ပြီးတော့အတိတ်နာဂတ်ဆိုတာမရှိကောင်းဘူးလို့ဒီလိုပြောကြတာပဲတိုးတော့ထိုဒေသနာများဒီခဏခဏတော့ဟောနေပါတယ်နော်အတိတ်နာဂတ်မရှိပါဘူးလို့ပြောတဲ့ဒေသနာတွေမဟုတ်ဘူးအတိတ်နာဂတ်အပေါ်နဲ့တဏှာဒိဋ္ဌိမရှိအဲ့တော့ပြောဟောနေတဲ့ဒေသနာပဲအတိတ်အနာဂတ်ခန္ဓာ၅ပါးတို့အပေါ်နဲ့တဏှာဒိဋ္ဌိမဖြစ်အပ်အတွက်ဘယ်ပုံဘယ်ပန်းဖျားဗဏိလအပ်ဖျားဖျားကအဲ့ဒီမှာရှင်းထားတယ်လို့မင်းရင်အေရူပဟောတေတိတမတ္တနာတိတထနန္ဒိတမနဝနေတိအတိတ်လိုက်ပေါ်ကတင်းစာဘေခွေအတိတံအနာဂမေတိဘေခွေစိတ္တယံတို့ကတင်းစာဘေတို့လည်းအတိတံအတိတ်ကိုအနာဂမေတိအရှင်လိုက်၍နေလေသည်။အတိတ်လိုက်တယ်ဆိုတော့ဘယ်လိုလိုက်တာလဲအေရူပဤကဲ့သို့သောယုတ်တရားတိအတိတမတ္တနာအတိတ်အချိန်ခါကာလအတုံးကယောရူပဤကဲ့သို့သောယုတ်တရားသည်အဟောအင်းဖြစ်ခဲ့ဘူးလေပြီဣတိဤသို့နှလုံးပတ်၍တထထောအတိတ်ဖြစ်တဲ့ယုတ်တရားအပေါ်၌နန္ဒိနှစ်သက်မှုနန္ဒီတရားကိုသမနောနေတိဖြစ်စေ၏ဒီလိုပြောဟောထားဘုရားရှင်ကိုယ်တော်ရှင်ထားတဲ့ရှင်းလင်းချက်အတိတ်လိုက်တယ်ဆိုတာကအတိတ်ဘဝကာလတုန်းကငါ့ရဲ့ယုတ်တရားသည်ဒီလိုဖြစ်ခဲ့ဘူးတယ်ဆိုပြီးတော့ထိုအတိတ်ကဖြစ်ခဲ့ဘူးတဲ့ယုတ်တရားအပေါ်၌နှစ်သက်မှုနန္ဒီတရားကိုဖြစ်စေတယ်ဝေဒနာတင်ညာတင်ခါရဝิญဉေလည်းပုံစံသူပဲဟောထားပါတယ်။ဒါကြောင့်အတိတ်ကဖြစ်ခဲ့တဲ့အတိတ်ဘဝကဖြစ်ခဲ့တဲ့ရုပ်ဝေဒနာတင်ညာတင်ခါရဝิญဉေခေါ်တဲ့ခန္ဓာ၅ပါးတို့အပေါ်၌ငါရဲ့ရုပ်ဝေဒနာတင်ညာတင်ခါရဝิญဉေတရားတွေကဒီလိုဖြစ်ခဲ့တယ်ဆိုပြီးတော့ထိုအတိတ်ကဖြစ်ခဲ့တဲ့ခန္ဓာ၅ပါးတို့အပေါ်၌နှစ်သက်မှုနန္ဒီတရားကိုဖြစ်စေခဲ့ရင်ဘာဖြစ်တယ်လဲ။အတိတ်ကိုလိုက်တယ်။အတိတ်မလိုက်တာကဘယ်လိုဟာမှမလိုက်တယ်လဲဆိုတာလည်းဘုရားရှင်ကြောင်းမြန်နှံပြီးရှင်းထားပါတယ်။ယောရူပဟောတိအတိတမတ္တနာတိတထနန္ဒိနသမနဝနေတိအတိတမတ္တနာအတိချင်းခါကာလတုံးကယောရူပဤကဲ့သို့သောယုတ်တရားတိဟောတိဖြစ်ခဲ့မှုလေပြီဣတိသောနှလုံးပတ်၍တထတောအတိဖြစ်တဲ့ယုတ်တရားအပေါ်၌နန္ဒိနှစ်သက်မှုနန္ဒီတရားကိုနသမနဝနေတိမဖြစ်စေဝေနာတိညာတိခါရဝิญဉ်ပုံစံလူပဲဟောထားတယ်နော်ဒီတော့အတိတ်ကအတိတ်ဘဝကာလတုန်းကငါရဲ့ရုပ်ဝေဒနာတင်ညာတင်ခါရဝิญဉ္ဇဉ်တွေကဒီလိုဖြစ်ခဲ့ပါတယ်ဆိုပြီးတော့ထိုအတိတ်ဖြစ်တဲ့ရုပ်ဝေဒနာတင်ညာတင်ခါရဝิญဉ္ဇဉ်အပေါ်၌နှစ်သက်မှုနန္ဒီတရားကိုမဖြစ်စေဘူးအဲ့ဒီလိုမဖြစ်ခြင်းရင်ဧဝံခောပေကွေအတိတန္တနာကမေတိအဲ့ဒီလိုမဖြစ်စေခဲ့ဘူးဆိုရင်တော့အတိတ်ကိုမလိုက်ကြည့်ကြီးတယ်လို့ဒီလိုဘုရားရှင်ကအရှင်းထားတယ်ဒါကြောင့်အတိတ်ကိုမရှိပါဘူးပြောတာလားအတိတ်ခန္ဓာ၅ပါးတို့အပေါ်၌တဏှာဒိဋ္ဌိမဖြစ်ရဘူးလို့ပြောတာလားအတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ပါနဲ့လို့ပြောတာတဏှာဒိဋ္ဌိဖြစ်နေရင်အတိတ်ကိုလိုက်တယ်တဏှာဒိဋ္ဌိမဖြစ်ရင်အတိတ်ကိုမလိုက်ဘူးဒါကြောင့်အတိတ်ကိုမလိုက်နဲ့လို့ဆိုတာကအတိတ်မှာအတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ပါနဲ့လို့ပြောတာအနာဂတ်မှာလည်းထုံနည်း၎င်းပဲနော်ငါရဲ့ယုံကြည်သည့်နောက်အနာဂတ်ကလမှာဒီလိုဖြစ်ရပါလို့ဤလို့နှံ့ပြီးတောင်းတခဲ့ရင်အနာဂတ်ကိုညော်တယ်ဝေဒနာတင်ညာတင်ခရဝิญဉေမှာလည်းပုံစံလူပဲဟောထားပါတယ်နော်ဒါကြောင့်နောက်အနာဂတ်ကာလမှာငါရဲ့ရုပ်ဝေဒနာတင်ညာတင်ခရဝิญဉေကဒီလိုဖြစ်ပါစေဘုန်းတကယောဂီလိုပေါ့ယဟန်ဖြစ်ပါစေနာတာဖြစ်ပါစေစသဖြင့်ဒီလိုမျောလင့်တောင်းတအဲ့ဒီလိုမျောလင့်တောင်းတခဲ့ရင်တော့ဒါအနာဂတ်ကိုညော်နေသည်ကြီးတယ်အနာဂတ်ခန္ဓာ၅ပါးပေါ်၌တဏှာဒိဋ္ဌိဖြစ်နေခဲ့ရင်အနာဂတ်ကိုညော်တယ်အနာဂတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ရင်အနာဂတ်ကိုမညော်ဘူးလို့ဒီလိုဖျားရှင်းတယ်ဒါကြောင့်အတိတ်အနာဂတ်ကိုမရှိပါဘူးလို့ဘုရားဟောနေတဲ့ဒေသနာမဟုတ်ဘူးအတိတ်အနာဂတ်ခန္ဓာ၅ပါးတို့အပေါ်နဲ့တဏှာဒိဋ္ဌိမဖြစ်ဖို့သာဟောတာအတိတ်အနာဂတ်ခန္ဓာ၅ပါးတို့အပေါ်နဲ့တဏှာဒိဋ္ဌိမဖြစ်ရဘူးဆိုရင်ပိဿုဗ္ဗံခန္ဓာ၅ပါးကြတော့ကောတဏှာဒိဋ္ဌိဖြစ်ရမလားလို့မေးတော့ပိဿုဗ္ဗံမှလည်းတဏှာဒိဋ္ဌိမဖြစ်ဖို့ပဲဘုရားဟောပါတယ်နော်ပိဿုဗ္ဗံနိသံယောဓမ္မတတ္ထတတ္ထဝိပတ္တိအတ္တဟိရံအတ္တံကုပ္ပံတံဝိဓမ္မတို့ပြုဟယေယောဝိဓာအကျဉ်ပညာရှိတဲ့ပုဂ္ဂိုလ်သည်ပိဿုဗ္ဗံနိသံဓမ္မပိဿုဗ္ဗံဖြစ်တဲ့ခန္ဓာ၅ပါးယုတ်တရားကိုလည်းပဲတထတထထိုတို့ခဏ၌ဝါတထတထထိုတို့တရားအစုအပုံ၌ဝါတထတထထိုတို့နေရာ၌
ဝိပါဒတိအနိစ္စ ानु ပါဒနာညာသာသောခဏပါဒအနုပါဒနာညာတို့ဖြင့်အဖမန်ထတ္တရှုပသုံးသာရနေပေ၏အတ္တံဟိရံသောဝိတာထောပညာရှိတဲ့ပုဂ္ဂိုလ်သည်အတ္တံဟိရံတဏှာဒိဋ္ဌိတို့သည်မဆွဲငင်အာမဆွဲငင်နိုင်သောအတ္တံကုပ္ပံတဏှာဒိဋ္ဌိတို့ကြောင့်ပြည့်စုံမှုမရှိသောတန်ထောဝိပါဒနာညာကိုအနုပြုဟဲ့၏အဖမန်ထတ္တပေါများအထုတ်ရ၏တနည်းသောဝိတာတို့ပညာရှိတဲ့ပုဂ္ဂိုလ်သည်အတ္တဟိရတနာတ္တိတို့သည်မဆွငင်အာမဆွငင်နိုင်သောအတ္တကုပ္ပတနာတ္တိတို့ကြောင့်ပြည့်စုံမှုမရှိသောတန်ထောအတ္တကရတအငိမ့်တနိဗ္ဗာန်ကိုအနုပြုဟဲ့၏ဖလသမဘဂဝဝင်စားသောအဖြစ်အဖမန်အထထပေါများအထုတ်လျာ၏ဒီလိုဖျားဟောထားပိစုတ်ပါဖြစ်တဲ့ခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးတွေကိုလေအတ္တဟိရအတ္တကုပ္ပတဏှာဒိဋ္ဌိတွေကြောင့်ရည်စည်းမှုမရှိအောင်တဏှာဒိဋ္ဌိတို့ကမဆွမ်းငင်နိုင်အောင်ဝိပဿနာရှုပါလို့ဒီလိုညွှန်ကြားထားပါတယ်အဲ့တော့ပိစုတ်ပါခန္ဓာ၅ပါးကြတော့လေတဏှာဒိဋ္ဌိတွေအဆွမ်းငင်မခံရအောင်တဏှာဒိဋ္ဌိတို့ကြောင့်မပြည့်စုံနိုင်အောင်ဝိပဿနာရှုရမယ်ဆိုရင်အတိတ်နာကခန္ဓာ၅ပါးတို့အပေါ်နှိမ့်ရင်လေတဏှာဒိဋ္ဌိမဖြစ်အောင်မလုပ်ရမလားဝိပဿနာရှုဖို့ဒါရှင်းနေပါတယ်ပိစုတ်ပါခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ခြင်းဘာလို့ရလဲပိစုတ်ပါခန္ဓာ၅ပါးတို့အပေါ်၌ဝိပဿနာရှုရတယ်ပိစုတ်ပါခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်အတွက်ပိစုတ်ပါခန္ဓာ၅ပါးကိုဝိပဿနာရှုရမယ်ဆိုတဲ့အချက်ကိုလက်ခံနှိုင်းရင်အတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးတို့အပေါ်၌တဏှာဒိဋ္ဌိမဖြစ်အတွက်လည်းအတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးကိုလည်းဝိပဿနာရှုရမယ်ဆိုတာဘာဖြစ်လို့လက်မခံနိုင်ရမှာလဲနော်စဉ်းစားကြည့်စဉ်းစားကြည့်နော်ဒါကြောင့်ဒီဘိုင်းတွေကတော့တော်တော်လေးဆန်းစစ်ယူရမယ့်အဘိုင်းတွေဖြစ်လာပါပြီဒီတော့အတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးတို့ကတော့တဏှာဒိဋ္ဌိမဖြစ်အတွက်ထိသိမ့်ပြီးဝိပဿနာရှိရမှာဖြစ်လို့ဖျက်ရှင်သည်အနတ္တလက္ခဏာတုတ်တန်းစားတဲ့ထိုးထိုးတုတ်တန်းထင်မှာယံကိစီရူပန္တိတာနာဂတာပိစ္ဆုပန္နံဣဇတံဝဘိဒဝါဩလရိကဝါသုခုမံဝါဤနဝပဏိတဝယံဒုရေတ္တိကေဝတ္တဗ္ဗရူပဏိတမ္မမတိသောဟဘတမိနမိသောအတ္တတိဧဝမေတံယထာဘုဒ္ဓံတမ္မပညာယတတဗံသတိဖြင့်အတိတ်နာကပိစုတ်ဗံကာလသုံးပါအတွင်းဣဇ္ဇဒဗိဒ္ဒတဏ္ဏနှစ်ပါအတွင်းမှာတည်ရှိနေတဲ့ခန္ဓာ၅ပါးတို့ကိုဝိပဿနာဘာဝနာကမ္မထံစီးပြဖို့အတွက်ကျင့်ဖန်များစွာထပ်ခတ်တတ်ကညွှန်ကြားတော်မူခဲ့ပါတယ်ဒါကြောင့်အတိတ်နာကခန္ဓာ၅ပါးတို့ကိုလည်းဝိပဿနာရှုရမယ်လို့ညွှန်ကြားနေတဲ့ဒေသနာတော်တွေကလည်းပြန်မှဆင်သွားတာတက်တော့ပို့ပြီးတော့သင်္ချာနေတယ်။အဲလောက်သင်္ချာနေပါလျက်နဲ့ဒီဘက်တွေကရတ္တလောက်တာများမှဘုရားရှင်ကအတိတ်နာကမရှိပါဘူးလို့တဖန်ပြန်ပြီးဟောမယ်ဆိုရင်ဥစဉ်တော်သာဝကတွေဗရင်ကိုလိုက်နာမယ်။ဟမ်တဖက်ကဟိုဘက်ကရှုရမယ်ပြောလိုက်ဒီဘက်ကမရှိပါဘူးပြောလိုက်စကားနှစ်ခွဖြစ်မနေဘူးလား။ဖြစ်နေတယ်။ဒါပေမဲ့ဘုရားရှင်တို့ရဲ့ဓမ္မတာကဘယ်လိုရှိလဲအဋ္ဌိဇဝဇနာဘုရားဘုရားရှင်တို့ဒီစကားနှစ်ခွပြောရဓမ္မတာမရှိပါဘူးကျင့်စဉ်အေကံတစ်မျိုးသာပြောပါတယ်နော်ဘုရားကမရှိပါဘူးလို့ပြောနေတဲ့စကားမဟုတ်ပါဘူးတဏှာဒိဋ္ဌိမဖြစ်ရဘူးလို့သာပြောနေတာပါအတိတ်ကြလည်းဒီတုတ်တာမှာဘုရားရှင်ကဒိဋ္ဌာဆင့်ထားပါတယ်အတိတ်မလိုက်ရဘူးလို့သာပြောတာမလိုက်ရဘူးဆိုတော့ကအဲ့ဒါကိုဘာသာပြန်လိုက်တာကမရှိပါဘူးလို့ဘာသာပြန်ညတ်မလိုက်ရဘူးဆိုတဲ့စကားလေးကဦးဇင်းတို့ဗမာစကားနဲ့ဆိုလို့ရှိရင်တော့လိုက်စားတယ်မလိုက်စားရဘူးဆိုတဲ့စကားလေးနဲ့နည်းနည်းလေးတော့ဆင်းတယ်ကလေးတွေနည်းနည်းညပဲကြလို့ရှိရင်အလဲဘက်တွေကတိတ်ညအပြောဘက်ကတိတ်ညမိဘတွေကဘာလို့ဆုံးမလဲအေးမင်းတို့ဒီလိုအာယုန်နေတိတ်မလိုက်စားကြနဲ့မင်းတို့ဒီလိုအာယုန်နေလိုက်စားလို့ရှိရင်တော့ဒီနေ့မင်းတို့ပျက်စီးသွားမယ်ဒုက္ခရောက်မယ်ဟုတ်လက်ကြအယုန်တွေကိုမလိုက်စားနဲ့ဆိုတော့ကမင်းတို့အိမ်တော်လုံးလုံးမပြုတ်ပါဘူးလို့ပြောတာဟုတ်သလားမဟုတ်ပါဘူးအယုန်တွေလိုက်စားတဲ့လုပ်ငန်းရပ်ကပျက်စီးခြင်းရဲ့အကြောင်းဖြစ်ဒီတိုင်းပဲအတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးတွေအပေါ်နဲ့တဏှာဒိဋ္ဌိတွေကဖြစ်နေရင်မိမိတို့ကတဏှာဒိဋ္ဌိကိုပယ်တတ်တဲ့လုပ်ငန်းလုပ်နိုင်မှတဏှာဝဆင်းရဲဒုက္ခကလွတ်မှာဖြစ်တော့ဒီတဏှာဒိဋ္ဌိမွေးမြူရဲကိုထပ်ပြီးလုပ်နိုင်မယ်ဆိုရင်တဏှာဝဆင်းရဲဒုက္ခကလွတ်နိုင်အောင်မလားမလွတ်နိုင်တော့ဘူးနော်တဏှာဝဆင်းရဲဒုက္ခမှာလွတ်ချင်ကျွတ်ချင်တဲ့သူတော်ကောင်းကပိစုတ်ပါခန္ဓာ၅ပါးအပေါ်မှာတွေ့တာဟုပြတ်အောင်ကျင့်ရသလိုအတိတ်ကခန္ဓာ၅ပါးတွေအပေါ်မှာလည်းတွေ့တာဟုပြတ်အောင်တော့ကျင့်ရပါတယ်အကြေးအနာကကိုတော့မျောနေတဲ့တွေ့တာမှုကရှိနေအောင်မယ်ဆိုရင်တန္တရာရှိကလွတ်နိုင်ပါမလားမလွတ်နိုင်ဘူးဘာဖြစ်လို့လဲတွေ့တာမှုရှိနေသေးရင်ကံတွေကဖြစ်ပါပဲဝိဇ္ဇာရဏဥပါဒံကခြံရံထားပြီဆိုလို့ရှိရင်တော့ဒီကံတွေတစ်ချိန်အကျိုးပြတော့မယ်ဒီဝိဇ္ဇာရဏဥပါဒံကိုအမြင့်ပြတ်အောင်ဖြေရှင်းရမယ်လုပ်ငန်းခွင်ဘာလုပ်ငန်းခွင်လဲ
ဒီသမထဝိပဿနာဘာဝနာလုပ်ငန်းခွင်တော်ဖြစ်တယ်။ဒါကြောင့်အတိတ်နာကရှုဖို့ကိုဘုရားရှင်ဒီတတိပဒံပြည့်စုံတယ်မှာလည်းထည်သွင်းပြီးဟောပါတယ်။ထို့ထို့ဒေသနာတွေမှာလည်းအခွင့်အရေးသိတယ်လို့ဒီပရိဝတ္တဓမ္မဒေသနာများမှာလည်းအတိအကျဟောနေပါတယ်။နော်။ကဲ။အဲ့ဒီလုပ်ငန်းခွင်မှာအခုပြည့်စုံပရိကညံပိုင်းတော့ပြောပြီးပြီ။ပြည့်စုံပရိကညံပိုင်းကတော့ရှုဘဘုံစနစ်ကြီးကတော့ခုအခြေခံတာကတော့ဒီသမဏီလို့သတ်မှတ်ဒီခဏမှာအမိနာမသတ်မှတ်ပေးထားတယ်ပြိဿသမုပ္ပါအရှုခွက်ပဲသို့တော့အဲ့ဒီအရှုခွက်လောက်နဲ့အမရသေးလို့ပြိဿသမုပ္ပါပထမနီးကိုကြောင်းရှုမယ်ဆိုရင်တော့ဒီချိန်ကမှကြောင်းရှုလို့ရပါတယ်ဘာဖြစ်လို့ဒီပထမနီးကိုလည်းကြောင်းပြီးဒီခဏမှာသင်ပေးနေရလဲဆိုတော့အကြောင်းပြချက်ရှိပါတယ်မြမမိမထင်ရှားကြောက်ကြတော့မှုတဲ့တော်ဘုရားကြီးများပြိဿသမုပ္ပါဒေသနာနဲ့ပတ်သက်ပြီးတော့ကျမ်းစာတွေရေးသားကြမယ်ဟောကြားကြမယ်ဆိုရင်ပြိဿသမုပ္ပါပထမနည်းကိုပဲအခြေခံပြီးတော့ဟောကြားကြတယ်ရေးသားကြတယ်။ဒါကြောင့်မိမိတို့ကဒီလိုရောဘုရားကြီးများရေးသားထားတော်မူတဲ့ကျမ်းစာတွေကိုဖတ်ကြည့်လို့နားလည်ခြင်းနဲ့ဆိုရင်တော့ဒီပြိဿသမုပ္ပါပထမနည်းရှိခွက်ကိုကြောင်းလိုက်ရင်တော့ပို့ပြီးတော့နားလည်သွားတယ်။ပြိဿသမုပ္ပါပထမနည်းရှိခွက်နဲ့မိမိတို့ရဲ့အခုပြိဿမနည်းရှိခွက်ပါရှိခွက်ချင်းမတူတော့အမိတို့မှာအခြေခံပညာအားနည်းနေတဲ့ပုဂ္ဂိုလ်တွေကဟာတို့ရှိထားတဲ့ပြိဿသမုပ္ပါကတော်ကြီးတွေရေးတဲ့ပြိဿသမုပ္ပါနဲ့လည်းမတူဘူးလို့ဒီလိုဖြစ်သွားတယ်နော်ဒါကြောင့်နှစ်ခုလုံးပဲဇာပေရှုတော်ကလည်းဇံဖတ်လို့ရှင်နားလည်းလွယ်အောင်လဲတကြောပရိစ္ဆာသမုပ္ပါမှာဘုရားရှင်ဒီလေးနီးဟောထားတော့လေးနီးလုံးကိုရှုတတ်ခြင်းခြင်းနဲ့အတ္တဆန္ဒရှိတာကလည်းတကြောဒီအကြောင်းတစ်ခုကြောင့်ပရိစ္ဆာသမုပ္ပါပထမနည်းကိုဒီချင်းကမှပြောင်းရင်ပြောင်းလို့ရတယ်ပြောင်းတဲ့အချိန်ကကြတော့ခုနကယောဂီရဲ့ပုံစံလေးကိုနမူနာထုတ်လိုက်လို့ရှင်ပေါ့သူကပထမအတိတ်မှာနန္ဒဘဝကနေပြီးတော့သာသနာပြုနိုင်တဲ့သာသနာဒါယကဘဝကိုသူကဆန်းပြီးညွှန်ထားတယ်သာသနာဒါယကလို့အတိမနေတဲ့သဘောကအဝိဇ္ဇာထိုဘဝကိုတွေ့တတ်တတ်တဲ့သဘောကတဏ္ဏစိတ်ကဆွဲတဲ့သဘောကဥပါဒာဒီအဝိဇ္ဇာတဏ္ဏဥပါဒံကကိရိတဝိချင်းတူလို့အဝိဇ္ဇာထဲမှာပေါင်းစုပြီးပြခေါ်လိုက်ဒီအဝိဇ္ဇာတဏ္ဏဥပါဒံအုပ်စုကြောင့်ဘာသူကပြုစုပြောထောင်လဲရှေခိုးဝုပြုတဲ့ကံနော်သင်္ခါရအဝိအဲ့မှာသင်္ခါရလေးဖြစ်ပေါ်လာမှာကအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ဤအဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားဒီလိုရှိရအောင်အဲ့ဒီသင်္ခါရလေးကယူလိုက်လို့ရှိရင်သင်္ခါရကိုယူခြင်းဖြင့်ကံကိုလည်းပုထွေယူရတယ်ဘာဖြစ်လဲကာမဝခြင်းတူနေတယ်အဝိဇ္ဇာကိုယူလိုက်တော့ကိလေသာဝခြင်းတူနေတဲ့တဏှာနဲ့ဥပါဒံကိုပုထွေပြီးယူရတယ်လို့ကာမဝခြင်းတူနေတဲ့ကံကိုလည်းဒီသင်္ခါရကိုယူလိုက်ရင်ပုဒ်ပြီယူရယူလိုက်တော့သင်္ခါရမြင်ပြီခုနကရှေခိုးဟုပြုနေတဲ့ကုသိုလ်စေတနာအုပ်စုထိုအုပ်စုကထုတ်ပြသွားတဲ့အချိန်ခါမှာယုံနာအချိန်မှာမြုပ်တန်ထားခဲ့တဲ့ကမ္မတတ္တိလေးကကံအဲ့ဒီကံလေးကဒီဘက်လက်ရှိခုဘဝပရိသန္ဓေအချိန်ခါမှာယုတ်တည်နန္ဒီဖြစ်တဲ့တဲ့ကဥစ္စေလို့ဝိဘဝိညာဉ်လို့ခေါ်ဆိုအပ်တဲ့ပရိသန္ဓေဝိညာဉ်ကိုပထမဥတည်လိုက်အဲ့ဒီပရိသန္ဓေဝိညာဉ်လေးဒီကံလေးကြောင့်ဖြစ်ပေါ်လာတာကိုဉာဏ်နဲ့မြင်အောင်ဆက်ဆက်ကြည့်ပြီးတော့မှဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်အဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားသင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်သင်္ခါရကအကြောင်းတရားဝိညာဉ်ကအကျိုးတရားသတိဖြင့်တဖြည်းဖြည်းရှုသွားမှာဖြစ်တယ်နော်အဲပရိသန္ဓေဝိညာဉ်တွေ့ပြီဆိုပရိသန္ဓေဝိညာဉ်နဲ့သဟဇာတအညမညာစတဲ့အနိတ္တယတ္တိတိနဲ့အပြန်အလှန်ကျေစုပြုတ်နေတဲ့ဒီနန္တရားတွေယုတ်တရားတွေရှိတယ်ကမ္မစက်ယုတ်နော်အဲ့ဒီမှာအဲ့ဒီယုတ်တည်နဲ့ဒီဝိညာဉ်လေးနဲ့ကြောင်းကျုပ်ဆက်ယုတ်နံနေတဲ့ဝိညာဉ်နဲ့စေတသိက်လို့ခေါ်တဲ့နန္တရားတွေနော်အဲ့ဒီစေတသိက်နန္တရားတွေနဲ့ကမ္မဇယုတ်တည်ကြောင်းကျုပ်ဆက်နယ်နေတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဝိညာဉ်ဖြစ်ခြင်းကြောင့်နာယုတ်ဖြစ်ဝိညာဉ်ကအကြောင်းတရားနာယုတ်ကအကျိုးတရားသတိပဲဒီလိုကြောင်းကျုပ်ဆက်သိသိသွားမှာဖြစ်တယ်။ဒါကပြစ္ဆုတ်ပံဘဝကိုပဟောထားပြီးတော့ဟိုအနာကပေါက်တဲ့အထိသိသိရအောင်အလားတူပဲပရမအတိတ်ကိုပဟောထားပြီးတော့ဒုတိယအတိတ်ကဝိဇ္ဇာတနာဥပါဒါသင်္ခါရကံပရမအတိတ်မှာဝိညာဉ်နာယောတလနာဖတ်တာဝိညာဏတနာဥပါဒံဘောဒီပိဿုပံကဇာတိကရမရဏအဲ့ဒီလိုကြောင်းကျုပ်ဆက်လည်းရတယ်အလားတူပဲအတိတ်ကိုရှုနေတယ်လို့အဲ့ဒီပုံစံစနစ်အပြင်ဘောကသုံးခုကိုခွင်းဆက်ပြီးတော့ရှုပြီးတော့အနာဂတ်လည်းဒီတိုင်းပဲနော်အဲ့ဒီလိုပရိစ္ဆသမုပ္ပါပရမပိဿမဏိပရမဏိအပြင်ကြောင်းကျုပ်ဆက်သဘောတူကိုသင်ကြည့်ပြီးပြီဆိုရင်တော့ကြံနေတဲ့ဤတွင်လည်းလဲဇာတမန်းနဲ့ချင်းကပ်ပြီးတာလေ့လာပြီးတော့သင်ကြည့်ခြင်းသင်ကြည့်လို့ရတယ်အဲ့ဒီတော့သင်ကြည့်ပြီးတဲ့အချိန်ခါမှာယောဂီတိရောကောင်းကပြိစ္ဆာပရိကညာတော့ရရှိပြီပြိစ္ဆာပရိကညာရရှိပြီးပြီဆိုလို့ရှိရင်သူယောဂီတိရောကောင်းကရှေ့တစ်ဆင့်တက်ပြီးတော့မလုပ်ရမလဲ
ရှင်းတဲ့စင်တယ်ပြီးပြီးတော့မယ်လုပ်ငန်းခွင်ကတော့ဒီဘက်ဒီဌာနမှာတင်ပြတာကတော့လက္ခဏာရတ္တပိစုပ္ပံပရဋ္ဌာန်ရှုခွင့်ဖြစ်ပါတယ်နော်လက္ခဏာရတ္တပိစုပ္ပံပရဋ္ဌာန်ရှုခွင့်ကဒီဘက်ကျမှတင်ပြရတဲ့အကြောင်းကြီးလေးကတော့တချို့တချို့ယောဂီဒီအဖို့လက္ခဏာရတ္တဘက်ရောက်လာတဲ့အချိန်ခါမှာရှုခွင့်ကြီးကဒီဘက်ကျမှတင်ပြရင်သဘောပေါက်မဲ့လက္ခဏာရတ္တတွေလည်းပါနေတယ်ဘယ်လိုလဲဆိုတော့ဦးဇင်းတို့နမူနာလေးထုတ်ပြရင်တော့ဇက်ကုအကြည်တ်ဆိုတော့ဇက်ကုအကြည်တ်မှာလက္ခဏာ2မျိုးပြထားတယ်ရူပဝိကတာရဟဗုဒ္ဓပဒါဒလက္ခဏာဇက်ကုဆိုပြီးဒီလိုပြတာလည်းရှိတယ်ရူပယုံရှိရှိရိုက်ခါခြင်းကထိုင်တော့ဓာတိလေးဘက်တို့ကိုကြည်လင်စေတတ်တဲ့သဘောဒါကဇက်ကုရဲ့သဘာဝလက္ခဏာအဲ့ဒီအပိုင်းကတော့အတိတ်ကြောင့်နဲ့မဆိုင်ပါဘူးဒါပိစုတ်ဘာမှာမျက်စိမှာဖန်ဓာလေးပါဆက်လိုက်ဆက်လိုက်ပြီးတဲ့အချိန်ခါမှာကြည်တဲ့အမုံလေးတစ်ပုံရွေးထားဤသာရကလတ်တစ်ခုမှရှိတဲ့ယူပါယုံအယောင်ကိုလှမ်းအာယုံယူလိုက်ရင်ထိုယူပါယုံအယောင်ကဒီအကြည်တက်ကလေးကိုလှလှပြီးရိုက်ခတ်နေခဲ့မယ်ဆိုရင်ယူပါယုံအယောင်ရဲ့ရှေ့ခုရိုက်ခတ်ခြင်းကထိုက်တဲ့ဒီအကြည်ကဇက်ခုအကြည်ဖြစ်အဲ့ဒီဇက်ခုအကြည်ပါနေတဲ့ကလတ်ကဇက်ခုတတကကလတ်ဓာခွဲလိုက်လို့ရှိရင်သဘောတရား10ခုရှိတယ်အဲ့ဒီဇက်ခုထဲမှာဓာကြီးလေးပါပါတယ်အဲ့ဒီဓာလေးပါတို့ကိုကြည်လင်စေတတ်တဲ့စွမ်းအားလေးကိုပဲသက္ကုအကြည်လို့ခေါ်တယ်။အဲ့ဒီလောက်ကတော့ယုတ်ကလဓာခွဲတဲ့အင်းရှုလို့ရတယ်။ဒါပြီးလဲနောက်လက္ခဏာတစ်ခုထပ်ဖို့ပြထားတယ်။ဓာတုကာမန္တဏိဒါနကာမသမ္ပုဋ္ဌာနာဗုဒ္ဓပဒါဒလက္ခဏာဝါသက္ကုဟော။ဓာတုကာမန္တဏိဒါနမြင်လို့တဲ့ကာမတဏှာလင်အကြောင်းရင်းခံရှိနေတယ်။ကာမသမ္ပုဋ္ဌာနာကံညောက်ဖြစ်တဲ့ဘုဒ္ဓဗဒါဒလက္ခဏာဓာလေးပါးကိုကြည်လင်သေးတဲ့သဘောဒါကဘာဥတည်ပြီးတော့ဒီလက္ခဏာကိုဖွင့်ရတဲ့လူမင်းရင်တချို့တချို့ကဘယ်လိုယူပါယုံမျိုးကိုအလိုရှိတယ်ဆိုတဲ့ဆန္ဒဖြင့်ကောက်မှုကုသို့ပြုတာရှိကြတယ်ဥတ္တိကပြောခဲ့တဲ့သူမနမင်းသမီးကြတော့သူကဘာယူပါယုံမျိုးလိုချင်လဲလူများအပေါင်းဖြစ်ခင်မြတ်လို့အပ်တဲ့ယူပါယုံမျိုးအလိုရှိတယ်။သူမနအမိရှိတဲ့ယူပါယုံမျိုးအလိုရှိတယ်။တလောကပြောကြတဲ့အနောဇာဒေဝီတို့ကြတော့အနောဇာပန်းလေးတွေဗန်းတဲ့အပြည့်ထက်တင်္ဂတဲ့ဆုံးအပေါ်တင်ကတ္တဗျာဖျားခြေတော်ရင်ချပြီးတော့မှသူကဖြစ်လျာဘောမှာဒီအနောဇာပန်းအစင်းနဲ့တူတဲ့အမျိုးသမီးဖြစ်ရဖလိုဤဒီစုတောင်းတယ်။အမိနာမကလည်းအနောဇာအမိရှိတဲ့သူကဖြစ်ရဖလိုဤဒီစုတောင်းတယ်အနောဇာပန်းဆိုတာကတော့လိပ်စုရွှေပန်းလို့အဆိုရှိတယ်နော်ဒီလိပ်စုရွှေပန်းရဲ့အယောင်အစင်းကိုသူကတော်တော်လေးနှိမ့်ဆိုင်ပုံပေါ်တယ်လိပ်စုရွှေပန်းရဲ့အယောင်ကတော့ဘာယောင်လို့ပြောဖို့ရတော်တော်လေးတော့ခက်တယ်ကျုပ်အယောင်လည်းမကတ်တော့ဘူးနသားယောင်တော့လည်းမကတ်တော့ဘူးအဲ့ဒီဈာခက်ဆန်းဆန်းပဲအယောင်လေးကသူကရွှေယောင်လည်းမနှွှဲတော့ဘူးနသားယောင်လည်းမနှွှဲတော့ဘူးတော်တော်လေးတော့လှတဲ့အယောင်တစ်ခုပဲနော်ဝါရလည်းမဟုတ်ဘူးဖြူရလည်းမဟုတ်ဘူးနီရလည်းမဟုတ်ဘူးအဲ့ဒီကြားအကြောင်းလေးတစ်ခုပဲအဲ့ဒီလိပ်စုရွှေပန်းအဆင်းရှိနေတဲ့အမျိုးသမီးဘွားတော့ဟုတ်လိပ်စုရွှေပန်းအယောင်အဆင်းနဲ့တူတဲ့အမျိုးသမီးဘွားကိုသူကတွေ့တာတက်မယ်နေတယ်အဲ့ဒီအကြောင်းမျိုးကိုသူကအယောင်အဆင်းမျိုးကိုနှစ်သက်တယ်နှစ်သက်တဲ့အတွက်ဓာတုကာမတဏိဒနာဒီလိုယူပါယုံမျိုးကိုမြင်လို့တဲ့ကာမတဏသူ့မှာအရင်ခံနေတယ်အဲ့ဒီကမ္မတဏအရင်ခံပြီးတော့မှသူကပြည့်စုံပြည့်ထောင်တဲ့ကံဆိုတော့ခုနကကတ္တဗမျက်စောပြားကိုတန်ငန်းနဲ့ပန်းလှူတဲ့သင်္ခါရကံအဲ့ဒီကံကြောင့်ဖြစ်တဲ့ဓာလေးဘက်ကိုကြည်လင်စေတဲ့သဘောဒီဘက်ကျတော့အတိတ်ကံနဲ့ဆက်သွယ်မနေဘူးလားကျောင်းကျိုးဆက်ပရိသတ်သမုပ္ပါဒ်ကိုမရှုတတ်သေးရင်ဒီလက္ခဏာရတ္တရှုခွက်ကိုနားလည်ပါမလားနားမလဲကြအောင်အဲ့ဒီနားမလဲနိုင်တဲ့အတွက်ယောဂီတော်ကောင်းအဖို့ကိုဥစဉ်ကဒီပရိသတ်သမုပ္ပါဒ်ကျောင်းကျိုးဆက်နှွယ်ကိုရှုပြီးတဲ့အပိုင်းကံပါပဲလက္ခဏာရတ္တရှုခွက်တွေကိုနောက်တစ်ချီမပြန်ရအောင်ပေါ့တစ်ချီနဲ့ပြီးတော့ပြန်ပြီးသင်္ကြန်ခိုင်းပါလေလက္ခဏာရတ္တပိစုပ္ပရပရဒအဖြစ်သင်္ကြန်ပြီးမှရုပ်တည်နာနေကိုနောက်ထပ်တစ်ဖန်ပြန်ပြီးအတိသင်္ကြန်လိုက်ရင်ဘာဖြစ်လဲရုပ်နာသင်္ကြန်တဲ့လုပ်ငန်းမှလည်းပို့ပြီးအတိညာနေတန်ရှင်းလာတယ်ဆိုတော့ယောဂီတိုင်းကသက်ခံပါလေနော်ဒါကြောင့်ဒီပိစုပ္ပရကညာဘက်သင်္ကြန်ပြီးတဲ့အချိန်ခါမှလည်းဒီလောက်နဲ့မလုံလောက်ဘူးမလုံလောက်တဲ့အတွက်ကြောင့်ရုပ်တည်နာနေကိုတစ်ဖန်ပြန်သင်္ကြန်တဲ့နမရူပပရိစ္ဆေညာကိုပြန်အတိရအောင်အကြောင်းအကျိုးတွေကိုတစ်ဖန်ပြန်သိသိနေတဲ့ပြိဿပရိကညာကိုလည်းတစ်ဖန်ပြန်ပြီးကြိုးစားရအောင်မှဖြစ်တယ်။ဘာကြောင့်ဒီလိုကြိမ်ဖန်များစွာကြိုးစားနေရလဲ
ဒီနမရူပပြိစေတဉာဏ်နဲ့ပြိစေပြိကဉာဏ်နှစ်ပါးကိုအနုဘောဓဉာဏ်လို့ခေါ်ပါတယ်ထေရမြတ်ကအတိအကျဖွင့်ထားအနုဘောဓဉာဏ်ဆိုတာကအနုဘုဒ္ဓနာထေနအနုဘောဓဒီဈိန်တကသိယုံနဲ့လုပ်ငန်းခွင့်ကိစ္စမပြီးဈိန်ဘာများစွာထက်ကတက်ကသိမှလုပ်ငန်းခွင့်ကိစ္စပြီးနိုင်တဲ့အတွက်ဒီဉာဏ်နှစ်ပါးကိုအနုဘောဓဉာဏ်လို့ခေါ်ထားဒါကြောင့်ဒီနမရူပပြိစေတဉာဏ်နဲ့ပြိစေပြိကဉာဏ်ကဒီဈိန်တကသိယုံနဲ့ကိစ္စမပြီးဘူးအထူးသဖြင့်ပေါ့နံကမထံသိသိနေတဲ့ယောဂီနတရားတွေကိုသိသိတတ်ပြီးဝိသီတစ်ခုနဲ့တစ်ခုကြားမှရှိတဲ့ဘဝင်ကိုသိသိလို့မရသေးဘူး။ဘာဖြစ်လို့လဲ။ဒီဘဝင်ကအတိတ်မရဏတဏ္ဍဇောယူထားတဲ့အာယုံကိုလှမ်းအာယုံယူနေတဲ့စိတ်ဖြစ်တယ်။အတိတ်မရဏတဏ္ဍဇောရဲ့အာယုံကိုမဖန်တတ်သေးရင်ဒီဘဝင်စိတ်ဟာဘာကိုသိနေလဲဆိုတာကိုယောဂီတို့တော့ခမျောများနားမလည်တတ်ဘူး။တော်တော်လေးတမာတိကောင်းရင်တော့တချို့ချင်းချက်ပေါ့နည်းနည်းပါးပါးနားလည်တဲ့သိတဲ့ယောဂီလည်းသတင်းတင်တော့ရှိတယ်။ဒါကြောင့်ဒီဘဝင်စိတ်ဟာလေအတိတ်မရဏတဏ္ဍဇောရဲ့အာယုံကိုလှမ်းယူနေတဲ့အတွက်အတိတ်မရဏတဏ္ဍဇောရဲ့အာယုံကိုရှုတတ်တဲ့ယောဂီများသာလည်းရှုနိုင်တော့အတိတ်ကိုရှုပြီးမှဒီဘဝင်ကိုလည်းပြန်ပြီးတော့တိကျရှုလို့ရတယ်။အထူးသဖြင့်ဒီဘဝင်မှာစိတ်စရိတ်တွေဘယ်နှလုံးဆိုတာကတော့အဲဒီအာယုံနဲ့ပူးတွဲကပ်ပြီးတော့သိသိမှနားလည်တယ်။ဘာကြောင့်လဲ။ဘယ်နှကယောဂီကြီးပေါ့သူကညာတော်တစ်ပတ်ကိုရှင်းကုတ်ဟုတ်ပြနေတဲ့ကံသူထင်နေတဲ့နမိတ်ကအဲ့ဒီကံကမရဏတဏ္ဍခံမှာထင်းတဲ့ကံဖြစ်တော့ဒီကံကိုပဲသူ့ရဲ့ပြိတ္တန်ဒီစိတ်ကလည်းဆက်ခံတယ်ဒီကံအာယုံကိုပဲသူ့ရဲ့ဘဝင်စိတ်ကလည်းဆက်ခံတယ်ဒီတော့ဘဝင်စိတ်ထဲမှာအတိစိတ်ဆိုတာပါတော့ဒီအတိစိတ်ကအာယုံကိုရပ်ယူတဲ့သဘောဆိုတော့ဘာအာယုံကိုယူတယ်ဒီမရဏတဏ္ဍခံမှာထင်ခဲ့တဲ့အာယုံကိုပဲလှမ်းပြီးယူတာဖတ်တာကအာယုံနဲ့အတိစိတ်ကိုဆက်သွယ်ပေးတယ်ဘယ်အာယုံနဲ့ဆက်သွယ်ပေးတယ်ဒီမရဏတဏ္ဍခံမှာထင်ခဲ့တဲ့အာယုံနဲ့ဒီအတိစိတ်ကိုဆက်သွယ်ပေးတာဒါကြောင့်ဒီအာယုံနဲ့ကင်းပြီးတော့ဒီနံရည်လေးကိုရှုလို့ရပါမလားမရနိုင်ဘူးမရနိုင်တဲ့အတွက်ကြောင့်စန့်စားခြင်းတော့ရတဲ့တော့နံရည်ပဲတင်းကြီးရတယ်နောက်ပိုင်းခုလိုဘဝင်နံရည်ဒီအပါအဝင်ဖြစ်တဲ့ကြောင့်ကျိုးဆက်ပြိစ္ဆာမှုပတ်တွေရှုပြီးပြီဆိုတော့အဲ့မှာရုပ်တည်နံနေတစ်ခါပြန်တင်းကြီးတဲ့အပိုင်းမှာတော့ကုန်စင်အောင်တင်းကြီးလို့ရသွားပြီဝိသီရစိတ်တွေလည်းတင်းကြီးလို့ရတယ်ဝိသီနှစ်ခုလိုရဲ့ကြားမှာဖြစ်ပေါ်တော့တဲ့ဒီဘဝင်မနောအကြည်နံရည်ကိုလည်းတင်းကြီးလို့ရပြီနော်ဒါကြောင့်ဒီဘာများစွာတက်ခါတော့လက်ကျင့်ပေးရပါတယ်သို့တော်လည်းချွင်းချက်တော့ရှိပါတယ်တချို့ယောဂီတွေမှာဒီတန်းကျိုးစံပြိစ္ဆာသမုပ္ပါဒဘောတရားဒီကိုလှမ်းပြီးအကျူခိုင်းရင်ထင့်နေရောရှုလို့မရဘူးမရရင်တော့အဲ့ဒီလိုယောဂီမျိုးကြရင်တော့လက္ခဏာရတ္တပိစ္ဆုပ္ပါဒဗရတံရှုခဲ့ဖို့အရင်ကြိုတင်သင်ရတယ်အဲ့ဒီလိုသင်တဲ့အပိုင်းမှာတော့အတိတ်အကြောင်းနေနဲ့ဆက်ဆက်နေတဲ့အပိုင်းတွေကိုတော့ခြံလှပ်ပြီးထားခဲ့ရတယ်နောက်မှတစ်ပတ်ပြန်လျှော့ပြန်ပြီးတော့သူ့ကိုအကျူခိုင်းရတယ်ဒါကြောင့်သူကတော့နှစ်ထပ်ကွန်းလက္ခဏာရတ္တရှိဝမယ်ပုဂ္ဂိုလ်မျိုးစားထဲမှာပါသွားပြီ။ကဲလက္ခဏာရတ္တပိစုပ္ပံဗရထအပြင်ရှိဝမယ်ဆိုတာကဘယ်မှာညွှန်ကြားထားပါလဲလို့ဒီလိုတော့မေးစရာရှိပါတယ်နော်။အဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့မဟာသီဗရဏသုတ်တံမှာပဲမြတ်စွာဘုရားကဓမ္မနုပါဒနာဘိုင်းမှာခန္ဓာပပ္ပါဆိုပြီးအပိုင်းကြီးတစ်ခုထည့်သွင်းပြီးဟောတာပါတယ်နော်။ကာယနုပါဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာသတိပဋ္ဌာန်ကာယနုပါဒနာသတိပဋ္ဌာန်မှလာတဲ့ဥတီထားတဲ့ယုတ်တရားဝေဒနာနုပါဒနာတိပ္ပံမှာဥတီထားတဲ့ဝေဒနာသိတ္တနုပါဒနာတိပ္ပံမှာဥတီထားတဲ့အတိစိတ်ဓမ္မနုပါဒနာတိပ္ပံဘိုင်းမှာဥတည်ထားတဲ့ဖတ်တာဥဆောင်နေတဲ့စိတ္တိတ်သင်္ခါရတရားစုနော်အဲ့ဒီယုတ်ကဝေဒနာရဲ့စိတ္တရဲ့ဓမ္မရဲ့လို့ခေါ်ဆိုအပ်တဲ့ဒီပရမတ္ထဓာတ်တွေကို၅ဘုံပုံပြီးတော့ဝိပဿနာရှုဘဘုံစနစ်ကိုဓမ္မနုပါဒနာတိပ္ပံဘိုင်းမှာခန္ဓာပပဆိုတဲ့အမည်နဲ့မြတ်စွာဘုရားဟောထားပါတယ်နော်အဲ့ဒီဟောထားဘုံပါဠိတော်လေးကဣတိရူပံဣတိရူပတသမုဒယောဣတိရူပတအဋ္ဌင်္ဂမောဣတိဝေဒနာဣတိဝေဒနာယသမုဒယောဣတိဝေဒနာယအဋ္ဌင်္ဂမောဣတိသင်္ညာဣတိသင်္ညာယသမုဒယောဣတိသင်္ညာယအဋ္ဌင်္ဂမောဣတိသင်္ခါရဣတိသင်္ခါရဏသမုဒယောဣတိသင်္ခါရဏအဋ္ဌင်္ဂမောဣတိဝိညာဏဣတိဝိညာဏတသမုဒယောဣတိဝိညာဏတအဋ္ဌင်္ဂမောဒီလိုသိအောင်ရှုဖို့ဖျားညွှန်ကြားထားအဲ့ဒီညွှန်ကြားတဲ့အထဲမှာဣတိရူပံဣတိဝေဒနာဣတိသင်္ညာဣတိသင်္ခါရဣတိဝိညာဏံဆိုပြီးတော့ဒီလိုပုဂ္ဂလိတွေခန့်ထားတယ်။ဤကယုတ်ဤကဝေဒနာဤကသင်္ညာဤကသင်္ခါရဤကဝိညာဉ်ဒီလိုသိအောင်ရှုဖို့ပထမဆုံးညွှန်ကြားထားတယ်။ဤကယုတ်လို့သိတာဘယ်လိုရှုတာဘယ်လိုသိတာမျိုးကိုဤကယုတ်တရားလို့သိအောင်ရှုရမှာလဲလို့ဒီမေကုန်းပေါ်လာတယ်။အဲ့ဒီမေကုန်းကိုအထကရာများကဖွင့်ဆိုထားပါတယ်နော်။ဒီကနိကေမဟာဝဂအထကရာဒီကနိကေအထကရာ၃ညရှိတဲ့နေ့ကဒုတိယမြောက်ပြန်မယ်နော်။သံမြေနာ53မှာဖွင့်ဆိုထားပါတယ်။ဘယ်လိုဖွင့်ဆိုထားလဲ
တထဣတိရူပံတိဣဒံရူပံဣတကရူပံဣဒောဥဒ္ဒရူပံတထိတိရုပ္ပတံသဘာဝိစေဝဂုတုပါရယပိတ္တိသအဋ္ဌင်္ဂတောဝလက္ခဏရတပိစုပဓာနာပဋ္ဌာနာဝတိနာအနဝတေတရူပပရိဟောဟုတောဟောဣတိရူပံဤကယုတ်တရားဆိုတာတဲ့ယုတ်ဟုသည်ဤမြတ်တာဒီဤမြတ်လောက်ပဲရှိတယ်ဒီတဲ့အပေါ်လုံးမရှိဘူးဆိုပြီးတော့ယုတ်တို့ရဲ့ဖောက်ပြန်ခြင်းရုပ္ပတံသဘာဝကို၎င်းဂုရုဥပါဒယုတ်စသည်အဖြင့်ကွဲပြားနေတဲ့ယုတ်တွေကိုလက္ခဏရတပိစုပရံပရထအဖြင့်အကျွဲ့အကြံမရှိကုန်စင်အောင်သိသိဖို့ကိုမြတ်စွာဘုရားဟောကြားတော်မူခြင်းဖြစ်တယ်လို့ဒီလိုရှင်းထားတယ်။ဒါကြောင့်ဘုရားရှင်ရဲ့ဣတိရူပံဆိုတဲ့သက္ကလုံဤကယုတ်လို့သိရမယ်ဆိုတာကယုတ်တွေကိုဂုရုကဥပါဒယုတ်ကိုအကုန်လုံးကိုလက္ခဏရတပိစုပရံပရထအဖြင့်သိရမယ်လို့ဒီလိုဆုလိုကြောင်းရှင်းနေတယ်နော်။ဣတိရူပတသမုဒိယဣတိရူပတအဋ္ဌင်္ဂမောကရခုနကသမုဒိယဓမ္မနုပ္ပတိဝေယဓမ္မနုပ္ပတိနဲ့အတူတူပဲဒါကြောင့်ယုတ်တွေကိုလက္ခဏရတပိစုပရပရထအဖြစ်သိအောင်ရှင်းရတယ်လို့ဝေဒနာသင်ညာသင်္ခါရဝိညာဉ်ဉာဏ်ကြတော့ဘယ်လိုခေါ်လဲဣတိဝေဒနာဒီအာတိတုပိအယံဝေဒနာဣတကဝေဒနာဣတောဥဒ္ဒံဝေဒနာနတ္ထိအယံသင်ညာဣမေသင်္ခါရဣတံဝိညာဏဣတကဝိညာဏဣတောဥဒ္ဒံဝိညာဏနတ္ထိတိဝေလိတသင်္ဇရဏအဘိသင်္ခရဏဝိဇရဏသဘာဝံစေဝဒုက္ခနေရူပတင်ညာတိဖတ်တာတိသကုဝိညာဏတိပိတ္တိသအတိင်္ဂတဝါလက္ခဏရတပိစုပရဏပရဌာနဝတိနအနဝတေတဝရဏတိညာသင်္ခါရဝိညာဏပရိကဟောဟုတ်တော်ဒီလိုဖွင့်ထားပြန်တယ်။ဘာပြောတယ်လဲ။ဤကဝရဏဤကတင်ညာဤကသင်္ခါရဤကဝိညာဉ်ဆိုရဟာလေ။ဒီဝေဒနာတင်ညာသင်္ခါရဝိညာဉ်တို့ရဲ့ကိုယ်ပိုင်တဘာဝလက္ခဏာအတိအသည့်နဲ့တကွဒီဝရဏတင်ညာသင်္ခါရဒီမှာကွဲပြားနေတဲ့ဝေဒနာအမျိုးမျိုးဝေဒနာ6မျိုးပေါ့နော်ဝေဒနာ6မျိုးဆိုတာကတော့ဝေဒနာ5မျိုးပေါ့ဒုက္ခဝေဒနာဒုက္ခဝေဒနာသောမနတဝေဒနာသောမနတဝေဒနာဥပက္ခဝေဒနာသတိဖြင့်ဒီလိုပြရတယ်တင်ညာကြတော့ရူပတင်ညာတတတင်ညာကန္တတင်ညာရတတင်ညာဖောဒဘတင်ညာဓမ္မတင်ညာသတိဖြင့်ပြရတယ်အဲ့ဒီလိုကြားနေတဲ့ဝေဒနာအမျိုးမျိုးခန္ဓာအမျိုးမျိုးတင်ညာအမျိုးမျိုးသက္ကုဝိညာဉ်သောတာဝိညာဉ်ကဏဝိညာဉ်ဇီဝဝိညာဉ်ကဝိညာဉ်မနောဝိညာဉ်စတဲ့ဝိညာဉ်အမျိုးမျိုးအဲ့ဒီအမျိုးမျိုးတွေကိုလက္ခဏရတပိစုပ္ပရပဋ္ဌာန်အဖြစ်အကျွဲ့အကြံမရှိအနဝတေတလို့ဖွင့်ထားပါတယ်နော်အကျွဲ့အကြံမရှိကုန်စင်အောင်သိသိဖို့ရန်အတွက်မြတ်စွာဘုရားဟောကြားတော်မူခြင်းဖြစ်တယ်လို့ဒီလိုအထက်ကမြတ်ကရှင်းထားတယ်အဲ့ဒီရှင်းတဲ့အပိုင်းမှာရုပ်ဘက်ကလည်းတလုံးတော့နာမ်ဘက်ကလည်းတလုံးတော့ရှိရမယ်လို့ပြောတာဟုတ်သလားမဟုတ်ဘူးရုပ်မှလည်းအနဝတေတရူပပရိကောဟုတ်